말에 더 친다고 얘기 안 돼요. 축 와시 봐서 더 친이야. 아, 라 a 드 a 인 소야. 봐서 i n 저 o 윙 e 비 a 아, 체 t 리 a l 아, 리 t 니 e 다 o u in g 다 p y met a check lady in it. A l ทินนลองนาสีมาโลเจนซองตะคูดาตะคินเยนามาเบอเมเยชิเจตะคินเยนมอดอเรเจนออาสเวคอสเวลันจินรีเลซอมเปเป No, that I'm a one so jimbo. Purely, I'm a cook where I go. Train alone, not a ma. Go where me. The chin live, I'm a pissy yabo. Nakan live, I'm a need jimbabo. But what the cold, low ananga. The kin trepa. A twin alone, the sima, no jins on the kuda. The king and namabe, am yeshe jin. The king and maudore, jeno aswe ko. Swellan jin rile, sumpje be. No, that I'm a wasso jimbo. A pioli, I'm a cook where babu. A train along, not a ma. Cook where me. The tin live, I'm a pissy yabu. Nakan live, I'm a need jim babu. But what the cool, low ananga. The kin trepa. ไปเลยเนาะเนี่ยได้ไว้เนาะโอเคเอาไปสรุปพระยาทะคินเนี่ยเจซูรอกูทูเบชี้มั่นมาเลยลูกพระเจซูรอพระภิญจรดีกูยောက်ลาเดอ่าชูซูเรมีตาซูฤยงจีซูฤอาลงกูทูเบเจซูติเนอะทุกทะภิญนอกกบัตรออกุโลเวงะกွင့်ยาเดด้วยพระยาเจซูรอกูทูเบชี้มั่นเน ว่าจังแล้วสรุปเราอมุเราจองนี่ก็เตียมโหย่ะยังไม่หนีနိုင်ဘူးလေဟာสรุปพระเจซูတော့อาဖြင့်ပေါ့အမှန်တော့ကျွန်တော်အစတုန်းကကျွန်တော်ကဒီရက်ပိုင်းကကျွန်တော်ရဲ့ schedule ထဲမှာတော့ကျွန်တော်ကဝါရှင်တန်စတိတ်ကိုသွားဖို့နိချိန်တော့ချိန်သားပြီးပြီဒါမဲ့ဟိုကတွေဖုန်းဆက်တယ်ဒီလာမဲ့ Sunday တပတ်ကသူတို့ဆရာတယောက်ကိုလွန်ခဲ့တဲ့6လကလေးကသူတို့ဟို booking လုပ်တာပြီးသားပေါ့ပြောထားပြီးသားဖြစ်တယ်ပေါ့လေလာရင်တော့ ဟောဖို့နည်းနည်းခက်မယ်ဆိုတာနဲ့မဟောရင်မလာဘူးလို့ကျွန်တော်ပြောတယ်အဲ့ဒါနဲ့ဖရားဒီဘက်ကိုကျွန်တော်ပို့တာဖြစ်တယ်။ညကျေးဇူးတော်ကြောင့်ဆရာစောသူနည်းနည်းရောက်တဲ့အချိန်မှာကျွန်တော်နဲ့ online မှာပြန်ပြီးစကားပြောကြရင်းရတယ်ပြီးတော့မှကျွန်တော်နယူးယောက်လာခြင်းနဲ့ဆရာနည်းနည်းဆက်သွယ်လုပ်ပါဆိုတော့ငါကျွေးရဲ့နံပါတ်ကိုပေးရင်းရတယ်ဖရားပို့ဆောင်ပေးတယ်ဆိုတော့ကျေးဇူးတော်ကိုအာထူးပဲချီးမွမ်းပါတယ်လို့အာကျွန်တော်မိသားစုဖြစ်တယ် ကျွန်တော်ရဲ့အမျိုးသမီးကတော့မွမွေးလို့ခေါ်ပါတယ်သူနာမည်အာကျွန်တော်အင်္ဂလိပ်နာမည်ကတော့ John Tin လို့ပဲခေါ်တယ်အဲ့လိုပဲဆိုတော့ကျွန်တော်မှာတားတယောက်နဲ့တမီးတယောက်နော်တားတယောက်နဲ့တမီးတယောက်ရှိတယ် Richard နဲ့ Michael ဖြစ်တယ်ကျွန်တော်တော့ဗမာလူမျိုးစစ်စစ်ဖြစ်တယ်ကျွန်တော်အမျိုးသမီးကတော့တရုတ်လူမျိုးစစ်စစ်ဖြစ်တယ်ကျွန်တော်ဗမာလူမျိုးဘုဒ္ဓဘာသာတွေကပြောင်းလဲလာတယ်ကျွန်တော်မျိုးသမီးကလည်းတရုတ်လူမျိုးဘုဒ္ဓဘာသာတွေပြောင်းလဲလာတယ် ကျွန်တော်လိုချင်လို့သူပြောင်းလဲတာလည်းမဟုတ်သူ့ကိုလိုချင်လို့ကျွန်တော်ပြောင်းလဲတာလည်းမဟုတ်ပြောင်းလဲပြီးမှကျွန်တော်ကနှစ်ယောက်တွေ့တာမဟုတ်ဘူးဆိုရင်လိုချင်လို့ပြောင်းလဲတာဖြစ်မှာလေနော်ဘုရားကျေးဇူးတော်အားဖြင့်အာ
သားနဲ့သမီးကြတော့ပယုတ်လူမျိုးဖြစ်တယ်ဘာဆိုအဖေကဗမာအမေကတရုတ်ဆိုတော့တဝက်စီလင်ဆိုတော့ဗမာနဲ့တရုတ်နဲ့ပေါင်းတော့ပယုတ်ပေါ့ဒါကြောင့်ချစ်တဲ့ပယုတ်မိသားစုလို့ပဲခေါ်တယ်ကျွန်တော်ဟိုပယုတ်ကြတာတော့မဟုတ်ပါဘူးနော်ဆိုတော့ဘုရားကျေးဇူးတော်အပြင်ကျွန်တော်မြန်မာ Living Stream Ministry အနေနဲ့ကျွန်တော်မန္တလေးမြို့မှာရပ်တည်ပြီးတော့မှအမှုတော်ဆောင်နေတယ်ကျွန်တော်အသင်းတော်မန္တလေးမြို့ပေါ်မှာ၃ပါးရှိတယ်ကျွန်တော်ကိုယ်တိုင်ကိုကြအသင်းအုပ်ဆရာအနေနဲ့တာဝန်ယူထားတဲ့အသင်းတော်ကတော့တကွန်တိုင်ခရိယန်အသင်းတော်ဖြစ်တယ်မန္တလေးမြို့အထွတ်နာလောက်မှာဖြစ်ပါတယ်လို့ဆိုတော့ဘုရားကျေးဇူးတော်အပြင်ကျွန်တော်စားပေးမန္တလေးမှာတော့တချို့နေတဲ့လူတွေကတော့တည်တယ်သက်ဆိုင်ရေးစာအုပ်ဆိုင်ဆိုရင်အလွယ်တကူကျွန်တော်တို့တည်ကြတယ်ငိုတော့ကျွန်တော်တောင်ဆလတ်ဟိုတယ်ရဲ့အောက်ထပ်မှာကျွန်တော်ဖွင့်တယ်ဆိုတော့အဲဒီစောက်ဆိုင်လေးလည်းအခုတော့အတင်းတော့မှာကျွန်တော်ဖွင့်တယ်ပြီးရင်ကျွန်တော်မှာ Gift Training Center Gift ရဲ့အရှိန်အကောက်ကတော့ G ဆိုတော့ Gospel I ကတော့ Instruction F ကတော့ Fall T ကတော့ Tribe လူမျိုးနွယ်စုပေါ့ Tribe ဆိုတော့မြန်မာပြည်မှာလူမျိုးနွယ်စု135မျိုးရှိတယ်ဆိုတော့အဲ့ဒါကိုဥတီပြီးတော့မှရည်ရွယ်ပြီးတော့မှဧဝံဂေလိတရားပြန့်နှံ့ဖို့ယာရီချန်ထဲမှာပါလဲဆိုလို့ရှိရင်ယာရီချန်ခန်းကြီးခွန်အငယ်ကိုမှာအသေးသေးဘာသာစကားကိုပြောတော့လူအမျိုးနွယ်ခတ်သိန်းကစွန်ပလွန်ပင်ကဲကိုင်းပြီးတော့မှတိုးတငယ်ရှိပလင်ရှိမှာချီးမွမ်းရမယ်လို့ကြံစားပါတယ်အဲ့တော့အဲ့ဒီကျမ်းပိုက်ကိုကျွန်တော်ဖတ်ရတဲ့အခါမှာအသေးသေးဘာသာစကားကိုပြောတော့လူအမျိုးအနွယ်ခတ်သိန်းလို့ပြောတဲ့အတွက်ကြောင့်ကျွန်တော်မြန်မာပြည်မှာလူမျိုးနွယ်စုဘယ်လောက်ရှိလဲ130နဲ့မှ5မျိုးဒါပေမဲ့ကျွန်တော်မိမလို့တရုတ်လူမျိုးလည်းနိုင်ငံသားလေဒါတို့လည်းဗမာပြည်သားလို့ထွက်ရမှာပဲဥပမာခုကလားတွေလည်းနိုင်ငံသားရတဲ့ကလားတွေရှိရဆိုရင်2မျိုးထပ်ပေါင်းရင်138မျိုးရှိတယ်เนาะအဲ့တော့ဒီထဲမှာကျွန်တော်ကြည့်တဲ့အခါမှာဥပမာချင်းလူမျိုးဆိုဗတန်ွယ်ရှိလဲအများဟုတ်တယ်အများ50နဲ့မှ3မျိုးရှိတယ်ချင်းလူမျိုးလေချင်းလူမျိုးကြီးပဲ53မျိုးရှိတယ်ရှမ်းလူမျိုး40ကျော်ရှိတယ်နော်ကရင်လူမျိုးကချင်လူမျိုးဗမာလူမျိုးဆိုတဲ့အထဲထဲမှာတော့မှဗမာလူမျိုးက10ွယ်လောက်ရှိတယ်နော်ဆိုတော့ဥပမာတဝဲတို့ကျွန်တော်တို့အင်းသားတို့ဘာလို့ဆိုရင်ပြီးရင်ကဒူကနန်းတို့ဘာလို့ဆိုအဲ့ဒါဗမာအနယ်ထဲမှာပါတဲ့လူမျိုးတွေပဲတို့ကအဲ့တော့လူမျိုးနယ်ခတ်သိန်းကစွန်ပလွန်ပင်ခက်ကိုကင်ပြီးတော့မှတိုးတငယ်ရှိပလင်တော်ရှိမှကင်ပြီးချီးမွှားရမယ်ဆိုတော့ကောင်းကင်နိုင်ငံတော်မှာရှိရမယ်ယူပါယုံဒီဗျာဒိတ်တော်ဖွင့်ပြချက်ကိုဘုရားကပြောထားတာလေဆိုတော့အဲ့ဒီမြင့်ဝင်းကိုကျွန်တော်မြင်ကြည့်တဲ့အခါမှာဒါဆိုရင်ငါတို့တိုင်းပြည်က135မျိုးသောလူမျိုးနွယ်စုတွေကလည်းအဲ့ဒီထဲမှာပါဖို့မလိုလားလိုတယ်လေဒါဆိုရင်တို့135မျိုးသောလူမျိုးနွယ်စုကကောင်းကင်နိုင်ငံတော်မှာရောက်ပြီးတော့မှဘုရားကိုချီးမွမ်းတဲ့မှာပါဖို့ဆိုရင်ဒီ135မျိုးသောလူတွေကကောင်းကင်နိုင်ငံတော်ရောက်ဖို့ဆိုဘုသူ့ကိုယုံဖို့လို့လဲခရစ်တော်ကိုယုံဖို့လို့ခရစ်တော်ကိုယုံဖို့ရန်အတွက်ဆိုရင်ဘာကိုကြားဖို့လို့လဲဧဝံဂေလိတင်စကားကြားဖို့လို့လဲကြားဖို့ဖြစ်တဲ့အတွက်ကြောင့်ဟောတော်သူလိုအပ်တယ်ဒါကြောင့်အဲ့ဒီဟောတော်သူကိုမွေးထုတ်မယ်ဆိုတဲ့ယူပါရောရပြီတော့မှကျွန်တော်ဒီ gift training center ကိုကျွန်တော်လုပ်တယ်ဆယ်နှစ်ကျော်ကျော်လောက်ကျွန်တော်ရှိသွားပြီဖြစ်တယ်အသင်းတော်လာတက်တဲ့သူတွေအားဖြင့်အသင်းတော်15ပါ16ပါလောက်တို့နေရာမှာအတီးတီးပေါ်တယ်တို့ဟာနဲ့တို့ပဲကျွန်တော်တို့ရတည်တယ်နော်ဆိုတော့အဲ့ဒီယူပါယုံလေးနဲ့ကျွန်တော်ဒီသင်တန်းကျောင်းကိုကျွန်တော်လုပ်တယ်ပြီးရင်ထောင်သာသနာကျွန်တော်လုပ်တယ်ဘုရားကျေးဇူးတော်ကြောင့်2012ခုနှစ်ကထောင်ထဲမှာကျွန်တော်ဖရားကြောင့်ဆောက်ခွင့်ရတယ်ဆိုတော့ကျေးဇူးတော်အပြင်ပေါ့လေမရနိုင်တဲ့အခွင့်အရေးပေါ့ပထမအဲ့ဒါတော့ဒုတိယရတဲ့ခွင့်ပထမအဆုံးရတဲ့အခွင့်အရေးကတော့အင်းစိန်ထောင်ထဲမှာအဲ့ဒါတော့ဆရာအောင်တက်ညွန့်တို့ဆရာဦးတမောင်ထွန်းတို့ဦးဆောင်ပြီးတော့မှသူတို့ဆောက်တာဖြစ်တဲ့အင်းစိန်ထောင်ထဲမှာဒုတိယအချိန်ရတာတော့ကျွန်တော်မန္တလေးမှာဘယ်လင်းဆိုတဲ့အဲ့ဒီထောင်ပေါ့ဘယ်လင်းထောင်မှာနှစ်ခုရှိတယ်ဘယ်လင်းထောင်အမှတ်1မှာနော်ကျွန်တော်အဲ့ဒီအခွင့်အရေးရတယ်ထပ်ပြီးတော့မှကျေးဇူးတော်ကြောင့်ဒီနှစ်January လောက်မှာနောက်ဘယ်လင်းထောင်အမှတ်1မှာထပ်ပြီးခွင့်ပြုချက်ကျွန်တော်ရတယ်။အခုကျွန်တော်ဒီမလာခင်ပဲအဲ့ဒါ foundation ချပြီးတော့မှစောက်တယ်။မရွှေမီလို့တည်တယ်။မရွှေမီလို့တည်တယ်။ဘာလို့ဆိုသူ့ရဲ့မောင်လားအကိုလားမျိုးတယောက်ကအဲ့ဒီထောင်မှာထောင်မှုလုပ်ပြီးတော့မှအခုပြင်ဆင်ယူတာ။ဆ
တော့သူတို့တော့တော်တော်လေးအံ့ဩတယ်။ဘာလို့ဆိုသူတို့ထောင်မှုလုပ်နေတဲ့တုန်းကဘုရားရှိခိုးဖို့တော့တော်ခက်တာလေ။တသိန်းလူဝင်ဖို့မပြောနဲ့ဘုရားရှိခိုးဖို့ဘုရားရှိခိုးခြင်းလို့အသိဥစ္စာလာတယ်ဆိုရင်တော့မှအကြီးအကျယ်စစ်ပြီးတော့မှခွင့်ပြုချက်ပေးတာ။ဒါပေမဲ့ယေရှုတော်ကြောင့်အခုမှပြောင်းသွားပြီ။ပုံစံတွေကပြောင်းသွားပြီးတော့မှနော်ကျွန်တော်တို့အပတ်တိုင်းဝတ်ပြုကိုယ်ခွင့်ခြင်းလုပ်လို့ရတယ်။အခုဝတ်ပြုကိုယ်ခွင့်ဖို့ရန်အတွက်နေရာသူတို့တတ်မှတ်ပြီးတော့မှဘုရားကြောင့်ဆောက်ခွင့်ပေးလာတယ်။ဆိုတော့ဒါလည်းဘုရားရဲ့လက်ရာမဆာမှုတစ်ခုဖြစ်တယ်နော်ဖျားရဲ့ wave တခုပေါ့ဗမာပြည်ပေါ်မှာမြန်မာပြည်ပေါ်မှာဖျားလုံနေတဲ့ဖျားရဲ့ wave လေးတခုအဲ့ဒါလေးတခုဖြစ်တယ်ပြီးရင်ဖျားသခင်အခုချိန်မှာဗမာပြည်ပေါ်မှာလုတ်ပြီးနေတဲ့အားတွေအများကြီးရှိတယ်လူအုပ်စုလိုက်ကျွန်တော်တို့ crusade လုပ်လို့ရလာတယ်ငါလေးမှာကျွန်တော်တို့နှစ်နှစ်ရှိပြီလုတ်တာရန်ကုန်မှာတော့၄နှစ်လောက်ရှိပြီ gospel music festival ဆိုတာတူနာကွဲမှာနော်ရန်ကုန်မှာလုတ်တာရှိတယ်မန္တလေးမှာကျွန်တော်တို့Roman Catholic ကောင်ပေါ်မှာကျွန်တော်လုတ်တယ်လူ 12,000 လောက်လာတယ် Diamond Plaza ပေါ်တမ်းမှာကျွန်တော်ငှားပြီးလုတ်တယ်လူ 96,000 လာတယ်ဆိုတော့အဲ့ဒီအခွင့်အရေးတွေအခုဗမာပြည်ပေါ်မှာကြားနေတယ်ဒါကလည်းသူ့အချိန်ကာလရှိတယ်အချိန်ကာလရှိတယ်နောက်ပိုင်းကျွန်တော်အချိန်ရရင်တော့အဲ့ဒီအချိန်ကာလလေးနဲ့ဘုရားရဲ့နိုးထမှုလှိုင်းကဘယ်နေရာမှာရောက်ပြီးတော့မှအခုဘလို့ပုံစံမျိုးနဲ့နိုင်ငံဘယ်နိုင်ငံပေါ်မှာဘလို့အလုပ်လုပ်နေတယ်ဆိုတဲ့ဟာတွေကျွန်တော်ဝေငှပေးကြတာဖြစ်တယ်ဒါပေမဲ့ဒီနေ့တော့ကျွန်တော်တို့ရဲ့တက်တာထဲမှာစောစောကကျွန်တော်တို့ဆိုသွားတဲ့ဒီ truth worshipper နော်စစ်မှန်သောကိုးကွယ်သူအဲ့ဒါလေးကိုဒီနေ့ညကျွန်တော်တို့စဉ်းစားဆင်ခြင်စေခြင်းလေစစ်မှန်သောကိုးကွယ်သူအဲ့တော့စစ်မှန်သောကိုးကွယ်သူလို့ပြောတဲ့အတွက်ကြောင့်ကိုးကွယ်ပြီးတော့မှမစစ်မှန်တဲ့ဟာတွေရှိနေတယ်နော်အဲ့တော့မစစ်မှန်တဲ့ကိုးကွယ်မှုဆိုတာဘာလဲလို့ကြည့်တဲ့အခါမှာတချို့ကတော့တခြားဘာသာဝင်တွေလားလို့အဲ့လိုမြင်တတ်တယ်နော်ဟိုဘာသာကတော့ယုတ်ထုကိုကိုွယ်တယ်ဟိုဘာသာကတော့တိရစ္ဆာန်ကိုကိုွယ်တယ်ဟိုဘာသာကတော့ယုတ်ထုတွေကိုကိုွယ်တယ်ဟိုဘာသာကတော့တပင်ကိုကိုွယ်တယ်အမျိုးမျိုးပေါ့နော်အဲ့ဒါမျိုးကျွန်တော်တို့ထင်တယ်ဆိုတော့အဲ့ဒါတွေထက်ဒီကနေ့ကျွန်တော်တို့ခရစ်ယာန်အတိုင်းဝိုင်းတဲမှာပင်လျင်မှန်ကန်တဲ့ကိုကိုွယ်မှုရှိလားမရှိဘူးလားဆိုတာကိုကျွန်တော်တို့အဲ့ဒါကိုကျွန်တော်အထူးပဲဒီနေ့ဝေငှပေးချင်တာဖြစ်တယ်အဲ့ကြောင့်ဒီစာသားလေးကိုကျွန်တော်တို့ဖတ်ကြည့်ရအောင်နော်အားလုံးတို့ကကျွန်တော်တို့ဖတ်ရအောင်ဖတ်ပါဟုတ်ပြီကုံွယ်မှုမှားရင်တစ်ခေါက်ပဲနော်ကုံွယ်မှုမှားရင်တစ်ခေါက်ပဲအယောင်းဝယ်လုပ်တယ်ရှုံးသွားတယ်ဆိုရင်နောက်တစ်ခေါက်ပြန်မြောက်အောင်လုပ်လို့ရတယ်လေနော်ဒီတစ်ခေါက်ကုံစိမ်းရောင်းတာကုံစိမ်းရောင်းတာရှုံးနေဆိုရင်နောက်တစ်ခေါက်ကအင်ဆောက်ပစ္စည်းလုပ်တာဒီတစ်ခေါက်ကြောက်အယောင်းဝယ်လုပ်တာရှုံးနေဆိုရင်နောက်တစ်ခေါက်အဝယ်စားတွေရောင်းမလားတစ်မျိုးမျိုးနဲ့ပြန်ပြီးတော့မှဖာပေးလို့ရတယ်အိမ်တောင်အပြုတ်မှရင်ခါလေးလူပြုံမှတ်လို့ယူတာလေယူပြီးမှပဲကလေးမြောက်ပြန်ပြီးတာဖြစ်တယ်ဟုတ်တယ်နော်ပြိုနေတဲ့လူကအိုသွားပြီဆိုရင်ပြန်ပြောင်းလုပ်လို့ရလားမရတော့ဘူးအိမ်တောင်အပြူမားရင်တော့တသက်ခံပြီးတော့ပဲအဲ့ဒီမားတာတဲ့ပိုဆိုးတဲ့အမားကအမားတွေမှာအဆိုးဆုံးအမားကပါလဲဆိုရင်ကိုယ်ကိုယ်ကိုယ်ပါကြောင့်လဲဆိုတော့ तू ကသာဝရနဲ့ဆိုင်တယ်လေဒီလောကနဲ့မဆိုင်ခုနကကုံတွယ်မှုတွေဆိုတာဒီလောကနဲ့ဆိုင်တယ်အိမ်တောင်ပြုတ်တယ်ဆိုတာဒီလောကနဲ့ပဲဆိုင်တယ်ဒီလောကနဲ့ပဲဆိုင်တယ်ဒါပေမဲ့ကိုယ်ကိုယ်မှုကြတော့ဒီလောကသာမကပဲနဲ့သာဝရကာလတိအောင်ပါသွားမယ်အရာဖြစ်လို့ဆိုတော့ကျွန်တော်တို့တွေ့ရ။ဒါကြောင့်အမားရကအမားတွေမှာကြောက်စရာအကောင်းဆုံးအမားကဘာအမားလဲဆိုရင်ကိုယ်ကွယ်မှုပါ။ကိုယ်ကွယ်မှု။ဒီလိုကိုမရ။တထေးကြီးနဲ့လာစုလို့ကြောက်ကျွန်တော်ကြားဘူးလား။ကြားဘူးတယ်နော်။တထေးကြီးနဲ့လာစုကြောက်ကျွန်တော်တို့ကြားဘူးတယ်။နေရာစလုံးတည်သွားတာပါပဲ။ပြင်းတက်သွားခံရအရမှာတထေးကြီးကြောက်တဲ့အခါကျတော့ရေငတ်လို့တော့ကျွန်တော်လာစုရဲ့လက်ပြားလေးနဲ့ဒီတပေါက်တော့တိုက်ပေးပါဦးဆိုတော့အောက်လိုက်ရသေးလားနင်းနေတာလေကြီးမားတဲ့ကြောက်ကြီးချားနေပြီနင်းရှိတဲ့နေရာနဲ့ငါတို့လာလို့ရအောင်ငါတို့ရှိတဲ့နေရာကိုလာအဲ့တော့တမလုံးဆိုတာရောက်သွားပြီဘာမှလုပ်ဖို့တချို့ကပြင်ပေးသွားမလဲမဲတိမလဲတေးပြီးမှတိမှာပေါ့ကွာမနဲ့တေးပြီးတော့တိမှာပဲဒါပေမဲ့တေးပြီးမှတိလို့ဒီပြောင်းလဲလို့ရလားမရတော့ဘူးမရတော့ဘူးဟောဒါကြောင့်တမလွန်ထိပါသွားမယ်ကိုယ်ွယ်မှုမျိုးအရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်
ပြီးတော့အဲ့ဒီတမလွန်ဘယ်တော့ရောက်မလဲဒါတော့ထပ်မေးမယ်ဘယ်တော့သိမလဲတမလွန်ဆိုတာမနဲ့ဖြန်တဲ့ပို့ပြီးမြန်တယ်ဟုတ်တယ်နော်တမလွန်ဆိုတာမနဲ့ဖြန်တဲ့ပို့ပြီးမြန်တယ်ဒါကြောင့်မနက်ဖြန်ထိပူပြီးမြန်တဲ့တမလွန်ကိုမရောက်ခင်မှာကျွန်တော်ရဲ့ကိုးကွယ်မှုကမှန်သလားမမှန်ဘူးလားဆိုတာသိဖို့မလိုဘူးလားလိုတယ်နော်ကိုးကွယ်မှုတော့အကြီးအကျယ်လုပ်ပြီးတော့မှအဲ့ကိုးကွယ်မှုအမှားကြီးနဲ့တမလွန်ရောက်သွားရင်တော့ကျွန်တော်တို့ကထာဝရငရဲကိုပဲ UTP သွားရမယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်မှားရကအမှားတွေမှာကြောက်စရာအကောင်းဆုံးတော့အမှားကကိုးကွယ်မှုအမှားဖြစ်တယ်ဆိုတာကျွန်တော်တို့အာတွေ့ရတယ်အဲ့တော့ဒီစာမိုက်လေးကိုကျွန်တော်တို့ဖတ်ရအောင်Sorry. ကိုကွယ်တော်သူမှန်သမျှတို့သည်ခမဲတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုကွယ်ရမည်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိအကြောင်းမူကားထိုတို့ကိုကွယ်တော်သူတို့ကိုခမဲတော်သည်အလိုရှိတော်မူ၏အဲ့ဒီမှာကိုကွယ်တော်သူမှန်သမျှကဘယ်လိုကိုကွယ်ရမလဲဆိုတာတိတိကျကျပေါ်ပြထားတယ်ခမဲတော်ကနံဝိညာဉ်ဖြစ်တယ်နော်ဆက်ပြီးတော့မှဒီကျမ်းပိုက်လေးကိုကျွန်တော်ဖတ်ရအောင်ဘုရားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဘုရားသခင်ကိုကိုးကွယ်တော်သူတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်ဟုမိန်တော်မူ၏ဆိုတော့ဘုရားကဘာဘုရားလဲနံဝိညာဉ်ဘုရားဘုရားကိုကိုးကွယ်တဲ့သူကဘာနဲ့ကိုးကွယ်ရမလဲနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်ဆိုတော့အဲ့ဒီမှာကိုးကွယ်ရမယ်အချက်နှစ်ချက်မတွေ့ရဘူးလားနံပါတ်1ကဘာလဲနံဝိညာဉ်နဲ့နံပါတ်2ကသစ္စာနဲ့နော်အဲ့အချက်နှစ်ချက်ရှိတယ်ဆိုတာကျွန်တော်တို့အာတွေ့ရတယ်အဲ့တော့ကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်ကဘာဘုရားလဲနံဝိညာဉ်ဘုရားဖြစ်တယ်နော်ဘုရားကနံဝိညာဉ်ဘုရားဖြစ်တယ်တိတ္တခန်းကြီး9ငွေ23မှာတော့တယ်လို့ဤကိုခန္ဓာစိတ်ဝိညာဉ်အပေါင်းကအပြစ်တင်ခွင်းနဲ့ကင်းလွတ်စေခြင်းကဆောင်မတော်မူပါစေတော့လို့ပြောတဲ့အတွက်ကြောင့်လူမှာအပိုင်း၃ပိုင်းရှိတယ်ခန္ဓာရှိတယ်စိတ်ရှိတယ်ဝိညာဉ်ရှိတယ်ဟုတ်ပြီအဲ့တော့ဒီခန္ဓာလည်းရှိတယ်စိတ်လည်းရှိတယ်ဝိညာဉ်လည်းရှိတယ်ထဲကတော့ဘယ်အပိုင်းကဖျားနဲ့သဘာဝချင်းတူတယ်ဝိညာဉ်ကသဘာဝချင်းတူတယ်အဲ့တော့တဘာဝချင်းတူတဲ့ဟာပဲဆက်လို့မရဘူးလားရတယ်နော်ဥပမာခုမီးလင်းနေတယ်ဆိုရင်ဒီမီးလင်းနိုင်ဖို့ရန်အတွက်ပါကျိုးနဲ့ဆက်လဲဝါယာကျိုးနဲ့ဆက်တယ်လေအော်ဒီမီးတိုင်းကဟိုဘက်ရောက်နေဒီဘက်ရွှေ့ကျင်နေဝါယာကျိုးကတူနေပြီဒါဆိုလို့ရှိရင်ရှည်ရှည်လေးဆက်ဖို့ရန်အတွက်ကျိုးတစ်ချောင်းယူလာခဲ့ဆိုပြီးကိုနေအီကျိုးယူလာလို့ရလားပလတ်စတစ်ကျိုးယူလာလို့ရလားမရဘူးဘာကျိုးပဲယူလာရမလဲဝါယာကျိုးပဲယူလာရမယ်အမျိုးတူတာပဲဆက်လို့ရတယ်ဒါကြောင့်တန်တန်ချင်းဆက်လို့ရတယ်အသားအသားချင်းဆက်လို့ရတယ်ပလတ်စတစ်ပလတ်စတစ်ချင်းဆက်လို့ရတယ်အခုလည်းကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်၃ပိုင်းရှိတဲ့ထဲကနေပြီးတော့မှဖယားကနံဝိညာဉ်ဖယားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ ਨੇ သဘာဝချင်းတူနေတာဘယ်အပိုင်းကပဲတူနေလဲဝိညာဉ်ပိုင်းကပဲတူနေတယ်ဒါကြောင့်ဒီနံဝိညာဉ်ဖယားနဲ့ဒီဝိညာဉ်ကဆက်လို့ရတယ်ဟုတ်တယ်နော်ဒီနံဝိညာဉ်ဖယားရဲ့သဘောသဘာဝအားလုံးကိုဒီဝိညာဉ်ကသိလို့ရတယ်နားလေသဘောပေါက်တယ်အဲ့ဒီဝိညာဉ်ကဒီဖျားရဲ့အကြောင်းတွေကိုသိလာတဲ့အခါမှာတဲ့ဒီဝိညာဉ်ကဒီစိတ်ပိုင်းဆိုင်ရာကိုဆက်ပြီးညွှန်ကြားချက်ပေးတယ်အဲကြောင့်ကျမ်းစာမှာယေရှုခရစ်၌ရှိသောစိတ်သဘောသင်တို့၌လည်းရှိစေကြလော့ဖိလိပ္ပိခန်းကြီးနဲ့အငယ်9မှာနော်ဆိုတော့စိတ်ထဲမှာဖျားစိတ်တွေရှိလာဖို့ရန်အတွက်ဖျားနဲ့ဆက်နေတဲ့ဝိညာဉ်ကပဲသူ့ကိုညွှန်ကြားချက်ပေးရတာဖြစ်တယ်ဖျားစိတ်သဘောတွေရှိလာပြီဆိုလို့ရှိရင်ခန္ဓာကိုယ်ကဖျားစိတ်ကြိုက်အသက်ရှင်လာတယ်ဖျားမလုံနဲ့ဆိုရင်မလုံတော့ဘူးဖျားမစားနဲ့ဆိုရင်မစားတော့ဘူးဖျားမသွားနဲ့ဆိုရင်မသွားတော့ဘူးဖြစ်လာတယ်ဆိုတာကျွန်တော်တွေ့ရအဲ့တော့ဖျားသခင်ကလူကိုဖန်ဆင်းစကဒီတိုင်းပဲဒီတိုင်းပဲဒါကြောင့်ဖျားသခင်ကအာရန်နဲ့ဧဝရှိကိုလာလာပြီးတော့မှမလုပ်တာလေညနေနေအေးတဲ့အချိန်မှာမိတ္တဟာရလာလာပြီးဖွဲ့တယ်လို့ပြောတယ်ဟုတ်တယ်နော်မိတ္တဟာရလာလိုက်ဖွဲ့အဆက်အသွယ်ရှိတယ်အဆက်အသွယ်ရှိတယ်။တဘာဝချင်းတူတာဆက်နေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ပြီးတော့အဲ့ဒီနံဝိညာဉ်လေးရှိနေတာကလူမှာပဲရှိနေတာဖြစ်တယ်။ဘာကြောင့်လဲဆိုရင်ဘုရားသခင်က
မြေမုံအားတွေယူပြီးတော့နှာခေါင်းထဲကိုဗာမှုတ်သွင်းတာလေဇီဝအသက်ကိုမှုတ်သွင်းတော့လူဒီအသက်ရှင်သောတတ္တဝါဖြစ်တယ်လို့ပြောတယ်ဟုတ်ပြီအသက်ရှင်သောတတ္တဝါတွေထဲမှာကျွန်တော်တို့လူပဲလားဘယ်သူတွေရှိသေးလဲပြိဿန်တွေလည်းရှိသေးတယ်လေဟုတ်တယ်နော်ပြိဿန်တွေလည်းရှိသေးတယ်အသက်ရှင်သောတတ္တဝါထဲမှာအဲ့တော့အသက်ရှင်သောတတ္တဝါထဲမှာပြိဿန်လည်းရှိတဲ့အတွက်ကြောင့်အဲ့ဒီပြိဿန်ရဲ့နှာခေါင်းထဲမှာကဇီဝအသက်မှုတ်သွင်းလားမမှုတ်ဘူးဒါဆိုရင်တို့အသက်မရှင်ဘူးလားဒါဆိုအဲ့ရှင်နေတာပါလေ။အဲ့တက်ကပါတဲ့လေ။အဲခန္ဓာအသက်ရုပ်သက်လို့ခေါ်တာပေါ့နော်။ဖခင်ကနှာခေါင်းထဲမှာမှုတ်သွင်းပေးလိုက်တယ်ဆိုတဲ့အသက်ကနံသက်ဖြစ်တယ်။အဲ့ဒါဝိညာဉ်အသက်ဖြစ်တယ်။ဒါကြောင့်လူမာကရုပ်သက်နဲ့နံသက်နဲ့နှစ်ခုတွဲပြီးအသက်ရှင်နေတယ်။ဥပမာတက်ပြင်းနေမှာကရုပ်မရှိဘူးလား။ရှိတယ်တဆိုတက်ရွက်ကလေးအရန်ထားတယ်လေ။ဟုတ်တယ်နော်။အော်ဒီမှာဆိုရင်မကြခင်ခဏနေဆောင်နှုံးဝင်လာရင်တက်ရွက်ကလေးတွေကပိုလှမှာလေနီနီရဲရဲလေးတွေဖြစ်လာမှာလေအဲ့ဒီဟာတက်ကိုင်းတက်ကိုင်းကိုခုတ်လိုက်ရင်ခဏနေကြတော့တက်ကိုင်းက၆ပြီးတော့မှကျွေးကြသွားမယ်တေမသွားဘူးလားဒါကြောင့်တို့မှလည်းရုပ်လည်းရှိတယ်အသက်ကောမရှိဘူးလားသက်ပင်မှလည်းရုပ်သက်လည်းရှိတယ်ခန္ဓာရုပ်သက်ရှိတယ်ဟုတ်တယ်နော်ခန္ဓာကိုရှိတယ်ဒါပေမဲ့တို့မှနံသက်ရှိလားမရှိဘူးအခုကျွန်တော်တို့ဒီနေရာမှာစုပြီးတော့မှဘာအကြောင်းကိုအခုဆွေးနွေးပြောဆိုနေကြတာလေစီဝါရေးအကြောင်းလားနိုင်ငံရေးအကြောင်းလားဘာအကြောင်းလဲဖခင်အကြောင်းဟုတ်တယ်မလားဖခင်အကြောင်းနေဖခင်အကြောင်းအိမ်မှာမွေးထားတဲ့ခွေးကလေးတွေဝက်ကလေးတွေကသူတို့လည်းဖခင်အကြောင်းပြောနေတာကြားဘူးလားအခုတနင်္ဂနွေနေ့ရောသူတို့ကဖခင်အကြောင်းသွားမယ်ဆိုရင်အိမ်ရှင်လေးနဲ့အတူတူကျွန်တော်တို့လည်းလိုက်ချင်တယ်ဆိုပြီးတော့မှလိုက်လာတာရှိလားပြိဿံဆိုတာဖခင်ကိုယ်ဝယ်ဖို့တည်လားသိဘူးဟုတ်တယ်နော်တရိစ္ဆာန်ဆိုဘုရားကိုယ်ွယ်မှုတည်းဘာကြောင့်မသိဘူးလဲဆိုရင်ဖယားနဲ့တဘာဝချင်းတူတဲ့ဝိညာဉ်ဆိုတဲ့နံသက်ကလေးမရှိတော့ကြောင့်ဖြစ်တယ်လူမာပဲအဲ့ဒီအသက်ကလေးရှိတယ်လူမာပဲဘုရားကအဲ့အသက်လေးကိုမှုတ်လွင်းတယ်ဒါကြောင့်အဲ့ဒီမှုတ်သွင်းလိုက်တဲ့ဒီဝိညာဉ်ဆိုတာဘုရားရဲ့တဘာဝလေးပဲတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားရဲ့အသက်ကလေးပဲဖြစ်တယ်အဲ့တော့လူတိုင်းကိုကျွန်တော်ကြည့်တဲ့အခါမှာရုပ်ခန္ဓာကိုရှိသလိုဘာလဲရှိလဲဘာသက်လဲရှိလဲလူမှာနံသက်လဲရှိတယ်တနည်းအားဖြင့်နံသက်ဆိုတာဘုသူတဘာဝလဲဖရာတဘာဝဖရာတဘာဝရှိတဲ့လူလို့လူတယောက်ကိုမြင်ရင်ဖရာတန်ဖိုးမရှိဘူးလားရှိတယ်လေဟုတ်တယ်နော်ရှိတယ်ဒါကြောင့်လူတယောက်ကိုမြင်ရင်ဖရာတဘာဝရှိတဲ့လူလို့မြင်တဲ့အတွက်ကြောင့်အဲ့ဒီလူကိုတံပိုးထားဖို့မလိုလားလိုတယ်လေဒါကြောင့်ဖျားသိတဲ့နိုင်ငံတွေကဖျားသိတဲ့လူတွေကလူအခွင့်အရေးအပြည့်အဝပေးတယ်ဆိုတာအဲ့ဒါကိုပြောခြင်းဖြစ်တယ်လူကိုတံပိုးထားတယ်လူကိုတံပိုးထားတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့တွေ့လို့ရှိရင်လူတယောက်နဲ့တယောက်တွေ့ရင်ကျွန်တော်တံပိုးထားဖို့မလိုလားလိုအပ်တယ်ပြီးရင်လူတယောက်ကိုမြင်ရင်အဲ့ဒီလူတယောက်ရဲ့အထဲထဲမှာဘာတဘာဝရှိနေလဲဖျားတဘာဝရှိနေတယ်ဆိုတာကိုကျွန်တော်သိဖို့လိုတယ်ဒါကြောင့်လူလူချင်းကျွန်တော်ဆက်ဆံတဲ့ကမတူမတန်သလိုဖက်လဲတကင်းမလုတ်ချင်းသလိုမခေါ်ချင်းသလိုမပြောချင်းသလိုနော်နှိမ်သလိုဟုတ်မလားကျွန်တော်ဆက်ဆံဖို့လိုလားမလိုဘူးလူဆိုတဲ့တံပိုးမရှိဘူးလားရှိတယ်အဲ့ဒါကိုကျွန်တော်နားလဲသဘောပေါက်ဖို့အရေးကြီးပါတယ်တစ်ခါတည်းမှာကျွန်တော်ကအိုးဒီအမေတွေကဒါမျိုးလုတ်တတ်တယ်တစ်ခါလေးမှာအိုးဒီအေရှားတွေကအဲ့ဒါမျိုးကျွန်တော်လုတ်တတ်တယ်ဟုတ်မလားတစ်ခါလေးမှာတီတော်သားတွေကွာဆိုတာမျိုးအဲ့ဒါလေးမျိုးကျွန်တော်တို့တုံးတက်တယ်လေ။ဒါကြောင့်လူမှာဖျားတဘာဝရှိတယ်ဆိုတာကိုနားလည်ပြီးတော့မှလူကိုတံပိုးထားတတ်တဲ့သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တွေ့ရတယ်။ဟော။ဒါကြောင့်ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာဖျားဖန်ဆင်းကြတဲ့ကနံဝိညာဉ်ဖျားနဲ့လူရဲ့ဝိညာဉ်အဆက်ရတယ်။ဖျားတဘာဝတွေကိုဒီဝိညာဉ်ကသဘောပေါက်တယ်။ဆက်ပြီးတော့မှစိတ်ထဲကိုညွှန်ကြားချက်ပေးတယ်။အဲ့ဒီစိတ်ထဲမှာဖရာသဘောတဘာဝတွေပြည်လာတဲ့အခါမှာခန္ဓာကိုယ်ကလည်းဖရာအကြိုက်အသက်ရှင်လာတဲ့အခါမှာသင်တို့ဒီဤလောကရဲ့အလင်းဤလောကရဲ့စာဤလောကရဲ့စာဆိုတာဖြစ်လာတယ်လေဟုတ်တော့မလားဒါကြောင့်အဲ့ဒီခန္ဓာကိုယ်ကြီးကအဲ့ဒီဟာတွေဖြစ်လာဖို့ရန်အတွက်သူ့လမ်းကြောင်းကဒီတိုင်းပဲဆက်သွယ်မှုဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရသို့တော့ဖရာစကားနားမထောင်တဲ့အချိန်ကစပြီးတော့မှဗာတရားလေးဝင်လာတယ်ဗာတရားဝင်လာတယ်အဖြစ်တရားလေးဝင်လာတယ်။ဒါကြောင့်ဟေရှေ59အငယ်1နဲ့2မှာလိုက်ဆိုကြည့်အောင်ကြည့်ရှုလို့သာဝရဘုရားသည်မကဲပတင်တိုင်အောင်လက်တော်တူသည်မို့
မချားနိုင်အောင်နားတော်ထိုင်ဒီမဟုတ်တင်းတို့ဒူးစီရိုက်ဒီတင်းတို့ကိုငါနဲ့ကြွားစီပြီးကြားတော်မမူစီခြင်းကညနာတော်ကိုလွှဲစီပြီးဟောဆိုတော့အပြစ်တရားဝင်လာတဲ့ချိန်ကစပြီးလူနဲ့ဖယားနဲ့ကဘာဖြစ်သွားလဲကြွားဟသွားတယ်ကင်းကြွားသွားတယ်နော်ကင်းကြွားသွားတယ်ဖယားရဲ့မျက်နှာလွှဲခြင်းခံရတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်လူရဲ့အသက်တာထဲမှာအဲ့ဒီလိုဖြစ်လာတဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုလို့ရှိရင်ဒီအပြစ်တရားဒီမှာကာထားတဲ့အတွက်ကြောင့်ဒီဖယားရဲ့သဘောတဘာဝတွေကိုဒီမှာဟန့်တားတယ်လို့ဖြစ်တဲ့အတွက်ကြောင့်ဒီဝိညာဉ်ထဲမှာရောက်လာနိုင်သလားရောက်လာနိုင်တော့ဘူးဒီမှာကာထားပြီဆိုဒီမှာမရောက်လာနိုင်တော့ဘူးဟုတ်တယ်မလားမရောက်လာနိုင်တဲ့အတွက်ကြောင့်ဒီကဝိညာဉ်လေးကလည်းဒီဘက်ကစိတ်ပိုင်းဆိုင်ရာကိုညွှန်ကြားချက်ပေးလို့မရတော့အဲ့တော့ဒီဘက်မှာအပြစ်တရားကြောင့်ဒီနဲ့အဆက်ပြတ်တယ်ဒီဘက်ကိုလည်းဆက်ပြီးညွှန်ကြားချက်မပေးနိုင်တဲ့အတွက်ကြောင့်ဒီဝိညာဉ်လေးကဘာဖြစ်လဲဆိုလို့ရှိရင်အလုံးမလုံးတော့အလုံးမလုံးတော့အလုံးမလုံးဖဲနဲ့ဘာဖြစ်နေလဲဆိုလို့ရှိရင်အဲ့ဒီဝိညာဉ်လေးကတည်နေတယ်ဝိညာဉ်ပိုင်းဆိုင်ရာတည်နေတယ်နော်ဆိုတော့ဟာဒီမှာမြန်မာပြည်ပြန်မဲ့လူရှိလားအလေအပတ်ပြောတာရှိသေးဘူးပြန်ဖို့တော့အစီအစဉ်ရှိလားရှိတယ်ဟုတ်ပြီဟုတ်ပြီအဲ့တော့ပြန်မယ်ဆိုရင်ခင်ဗျားတို့အခက်ခဲဖြစ်မှာဆိုလို့လေပြန်မဲ့လူတွေကိုပုံမှန်ကြောက်ရင်တုံးဖို့ရန်အတွက်ကျွန်တော်လည်းနည်းနည်းပတ်စံပေးပဲလေ။ဟုတ်ပတ်စံလေးတာအစ်စ်တော့တာဟိုဗမာပြည်အတွင်းထဲက200တန်းလို့ဆယ်လိုတိတ်တို့ပါလို့လည်းကတ်ထားတာတခုမှမရှိဘူး။ဟမ်။နည်းသေးလား။အေးထပ်ပေးဦးမယ်လေနော်။ထပ်ပတ်စံမဟုတ်လား။ဟုတ်တယ်လေ။တုံးလို့ရလား။ရလား။အစ်စ်ပါပဲတုံးလို့ရလား။ไม่หาบุไม่ย่าတော့ဒီငွေကိုငွေရှင်လို့ခေါ်လားငွေတေလို့ခေါ်လားငွေတေလို့ခေါ်တယ်သုံးလို့မရတာကိုတေတယ်လို့ခေါ်တယ်ဟုတ်တော့မလားဟိုမှာတချို့လူကအသက်ရှင်နေတယ်လေတချမ်းလေတချမ်းဖြတ်တဲ့အခါမှာကိုတချမ်းတေတာတော့ဘာလို့ရှိလဲလှုပ်လို့မရတော့ဒီလက်ကလှုပ်လို့မရအဲ့ဒါမျိုးဖြစ်တယ်အဲ့တော့ဒီမှာလည်းအပြစ်တရားဝင်လာတဲ့ချိန်ကစပြီးတော့မှနာဝိညာဉ်ဖျားနဲ့ကျွန်တော်တို့ဝိညာဉ်ကအဆက်ပြတ်တယ်ဒီဘက်လည်းညွန်ကြားချက်မပေးနိုင်တဲ့တော့ဒီဝိညာဉ်လေးကဘာဖြစ်နေလဲတေတယ်လို့ခေါ်တေးတယ်ဆိုတော့ပုတ်ပွားနန်စော်သွားတာကိုပြောတာမဟုတ်ဘူးတေးတယ်ဆိုတော့တုံးလို့မရခြင်းเนาะတေးတယ်ဆိုတော့တုံးလို့မရခြင်းပဲဒါကြောင့်ဒီဝိညာဉ်လေးကဖြစ်တယ်အဲ့ဒီအတွက်ကြောင့်လူကခန္ဓာနဲ့စိတ်နဲ့ပဲတွဲပြီးအသက်ရှင်နေတော့တယ်ခန္ဓာနဲ့စိတ်နဲ့တွဲပြီးအသက်ရှင်နေတဲ့တတ္တဝါကိုဘာခေါ်လဲဘာခေါ်လဲတရိစ္ဆာန်လို့ခေါ်တယ်ဟုတ်တယ်เนาะဘာကြောင့်တရိစ္ဆာန်ခန္ဓာနဲ့စိတ်နဲ့ပဲရှိတာလေဟုတ်တော့မလားသူမှဝိညာဉ်ရှိလားမရှိဘူးနန္တမရှိဘူးเนาะအဲ့တော့ဒီကနေ့လူတွေကလည်းဖယားအပြစ်တရားကြောင့်ဖယားနဲ့အဆက်ပြတ်သွားတဲ့အခါမှာဖယားသခင်ရဲ့ရှေ့တော်ပေါက်မှာအကယ်စင်စင်ငါသည်လူမဟုတ်တရိစ္ဆာန်ဖြစ်၏တုတ်တန်ကြံပါဒီတိုင်းပဲဝင်ခံထားတယ်ဂျိုးတွေအစွဲတွေပေါက်လာတာတော့အမီးတွေပေါက်လာတာတော့မဟုတ်ပါဘူးเนาะဖယားနဲ့အဆက်ပြတ်တဲ့အခါမှာနန္တကလေးကအလုံးမလုံးတဲ့တို့ကြောင့်တရိစ္ဆာန်ကဲသူဖြစ်တယ်အဲ့ဒါကြောင့်အခုစဉ်းစားကြည့်ကျွန်တော်တို့ကတဆူဒီသောဖရာအဲ့ဒါကိုပဲကိုးကွယ်တယ်လေဟုတ်တယ်မလားတဆူဒီသောဖရာတဆူဒီသောဖရာကိုးကွယ်ဒါပေမဲ့အခုကဘာပေါ်မှာဖရာတွေမများအောင်လားဘာကြောင့်များအောင်အများကြီးပဲကျွန်တော်တို့မန္တလေးအထွက်မှာဆိုရင်ပလိတ်ပလိတ်ဆိုတဲ့မြို့ရှိတယ်အဲ့ဒီပလိတ်မြို့အဝင်နားမှာဘာဖရာရှိတယ်ဆိုတော့မွေဖရာရှိတယ်မွေဖရာတော့တုတ်ကြီးတယ်သုံးကောင်ရှိတယ်အဲ့ဒီမွေကိုလူတွေကလာပြီးတော့မှသူရဲ့ခန္ဓာကိုယ်ကိုင်းပြီးတော့မှအလှပေးပြီးတော့မှဆုတောင်းကြတယ်။စီးပွားတက်ဖို့သာသမီတွေကျန်းမာဖို့ဟိုကလုပ်ငန်းဒီလုပ်ငန်းကောင်းကြီးပေးဖို့ဆိုဆုတောင်း။ပြီးရင်မနေ့10နိုင်လောက်ဆိုအဲ့ဒီမွေတွေကိုမှချီပြီးတော့မှရေကန်ထဲမှာထည့်ပြီးရေချိုးပေးတယ်။ပြီးရင်ပြန်မှပြီးတော့မှတပတ်ဒီပါတင်တော့တုပ်ပေးတယ်။ပြီးရင်ပါဇက်ကိုဟလိုက်ပြီးတော့မှကြက်ဥကိုခလောက်ပြီးတော့မှအစာကျွေးတယ်။ပြီးရင်အဲ့ဒီမွေကိုနေရာမှာပြန်ထားတယ်ပြန်အဲ့ဒီလူကပဲသွားပို့ပြီးတော့မှပတ်စံပေးပြီးတော့မှအာရှက်ခိုးပြီးတော့မှကုညီပါအောင်နော်မဆာပါအောင်နော်စီးပွားတက်ဖို့နော်ဆိုတော့စဉ်းစားကြည့်လူကပဲပြုစုပေးရတယ်လူကပဲအစာကျွေးပေးရတယ်လူကပဲအကုန်လုံးလုပ်ပေးရတယ်ပြီးရင်အဲ့ဒီလူရှိပါပဲပြန်ပြီးအကူညီတောင်းတယ်ဆိုတော့
အဲ့ဒီပဲရှိလားစဉ်းစားလို့မရနိုင်ဘူးလေကိုယ်ွယ်မှုတွေဟုတ်တော့မလားစဉ်းစားလို့မရနိုင်ဘူးကျွန်တော်ထင်တယ်အဲ့ဒီမွေတာကရင်နေလက်ထဲထည့်ကြည့်ပါဖြစ်သွားမလဲဘာဖြစ်သွားမလဲဟင်းဖြစ်သွားပါပဲဟုတ်တော့မလားပြုတ်ပြီးပို့လိုက်လို့ရှင်အဲ့ဒါအများကြီးပတ်ဆံရမှာမွေရေကုန်အရန်စေးကြည့်တယ်လေတချို့ကျဆိုပင်စိမ့်ပင်ကိုယ်ွယ်တယ်ကြားဘူးလားပင်စိမ့်ပင်ကိုယ်ွယ်တာမင်းညတော့လာတယ်လေဟိုဟိုကော်ခါလာသူဟေးမလိုက်လားတို့ပူတည်တာပေါ့တို့ကပင်စိမ့်ပင်ကိုယ်ွယ်တဲ့အဖွဲ့တွေလေဟုတ်လို့မလားအဲ့ပင်စိမ့်ပင်လေးမှာဖျောင်းနိုင်ထွန်းနေအာသမင်းနေဟင်းနေပူဇော်ပတ်တာမှုလုပ်တယ်အဲ့ပင်စိမ့်ပင်လေးမှာပဲအဲ့ဒီပင်စိမ့်ပင်ကကချင်းလေးလက်ထဲထည့်ကြည့်ဘာဖြစ်သွားမလဲထောင်းစားပါဟုတ်လို့မလားထောင်းစားပါလေမြုပ်သီးလေးနဲ့ထောင်းတံပြသီးလေးညက်လောက်စားလို့ကောင်းမလဲအဲ့တော့တချို့ကကိုးကွယ်မှုတွေကအရန်အောင်ဖို့ကောင်းတယ်နော်ကျွန်တော်တို့မြန်မာနိုင်ငံနဲ့အနီးဆက်ဆုံးတိုးတက်တဲ့လိုက်လို့မမီတဲ့နိုင်ငံထိုင်းနိုင်ငံရှိတယ်ဘလို့မှကျွန်တော်လိုက်နိုင်မှာမဟုတ်ဘူးထိုင်းနိုင်ငံအရန်တိုးတက်တယ်လေဟုတ်လို့မလားအထင်လဲကြီးစရာကောင်းတယ်ဒါပေမဲ့ထိုင်းနိုင်ငံရဲ့ကိုးကွယ်မှုအများကြီးရှိတဲ့အထက်ကတစ်ခုတစ်ခုကျွန်တော်ကွန်ပျူတာထဲမှာတော့ပုံချေဒါပေမဲ့ကျွန်တော်မပြချင်ဘူးလားယောက်ျားတစားကိုကိုယ်ပဲထိုင်းမှာကြားဘူးတယ်မလားထိုင်းဆိုင်နေဆိုအဲယောက်ျားတစားပုံလေနှီးလေးနဲ့ဖြစ်ဖြစ်တက်သားလေးနဲ့ပဲဖြစ်ချိတ်ထားတာဆိုတော့အဲ့ဒါကိုယ်ကွယ်မလို့တာအိုးလာအိုးစ်နဲ့ထိုင်းနေဆက်မှာကျွန်တော်ရောက်သွားတော့ဆိုရင်ကွန်ကင်ဆိုတဲ့အဲ့ဒီမြို့မှာအရန်လူစီကားတယ်ဘာကြောင့်စီတယ်လဲလို့သွားကြည့်တော့ဘာရုပ်ထုမှမရှိဘူးဘာပုံပဲရှိတယ်အဲယောက်ျားတစားပုံပဲထောင်းထားပြီးတော့မှကိုယ်ကွယ်တာလူတွေလာပြီးရှိခိုးတယ်လူတွေလာပြီးဆူတောင်းတယ်ကဲစဉ်းစားကြည့်လေယောက်ျားတစားလို့ပြောတာတော့မှနည်းနည်းယိုင်းနေပြီလေကျွန်တော်ကသူတို့ကကိုယ်ွယ်မှုလုပ်နေတာလေအခုတော့ဒီလို Android ဘုံတွေနည်းနည်းပေါ်လာတော့ဟိုတုန်းက keypad ကလေးနဲ့ကျွန်တော်ဆိုရင်တော့ဖုန်းချိတ်ကလေးတွေသုံးတယ်မလားကျွန်တော်ဘန်ကောက်ရောက်ရင်ကြည့်ရအမျိုးသမီးတွေကလေအဲယောက်ျားစားပုံလေးနဲ့တန်လန်တန်လန် Hello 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 ဆိုတော့ Hello ပဲနော်အများအရန်အထွတ်အမြတ်ထားပြီးသူတို့ကိုယ်ွယ်ကြတယ်အဲ့ဒါကျွန်တော်စဉ်းစားကြည့်လူတွေရဲ့ကိုယ်ဝယ်မှုဘာကြောင့်အဲ့ဒါတွေဖြစ်လာရလဲ။ဟော။အာဖရိကမှာဆိုနောက်ချီရိုးဘိုးကိုယ်ဝယ်တာရှိတယ်။ဟော။ထူးထူးဆန်းဆန်းဆိုရင်ကိုယ်ွယ်ပြီလေ။ဟုတ်တော့မလား။ထူးထူးဆန်းဆန်းဆိုကိုယ်ွယ်ပြီ။ဆိုတော့တနင်္ဂနွေနေ့ကအင်္ဂလိပ်လိုဘယ်လိုခေါ်လဲ။ Sunday Sunday ဆိုတာနေကိုယ်ွယ်တဲ့နေ့။နေဖျားကိုကိုယ်ွယ်တဲ့နေ့။နေကိုဖျားလို့သတ်မှတ်ပြီးကိုယ်ွယ်ကြတာ။ပြီးရင် Monday ဆိုရင်mon la phaya wo ko kwe de tu ri tat mat de ni da chaung ni wo le phaya la wo le phaya tit pin wo le phaya chao tong wo le phaya mwe wo le phaya pin sain pin wo le phaya lu lu jing le phaya noa wo le phaya nga wo le phaya pha wo le phaya a mya yi bae ka ba bo ma a lo tat mat de ba chaung a ri ko kwe mu ri mya da le chanaw lo khan yu tha da ta su di do phaya bae ba chaung mya da တရားခံရတော့ဒါပဲဟုတ်မလားတရားခံရတော့ဒီတရားလေးပဲလေဒီတရားဒီတရားလေးဝင်လာလို့စစ်မှန်တဲ့ဘုရားနဲ့အဆက်ပြတ်တာ ਉਹ ကျွန်တော်တို့ကဟုတ်မလားစစ်မှန်တဲ့ဘုရားနဲ့အဆက်ပြတ်တဲ့အတွက်ကြောင့်ဒီဘက်လည်းစစ်မှန်တဲ့ဘုရားအကြောင်းကိုညွှန်ကြားချက်မပေးနိုင်တော့တဲ့အတွက်ကြောင့်စိတ်ကူးပေါက်တိုင်းကိုယ်ခွေမှုလို့တော့ဒါလေအဲကြောင့်စိတ်แท้မှာဘုရားလို့ထင်ရင်ထိုင်ရှိခိုးတော့တာကိုယ်ွယ်တော့တာဟုတ်တော့မလားဒါကြောင့်စစ်မှန်တဲ့ကိုယ်ွယ်ခြင်းကိုပြန်လိုချင်တယ်ဆိုရင်ဘာကိုဖယ်ဖို့လို့လဲဒါကိုဖယ်ရမှာလေဟုတ်တော့မလားဒါကိုဖယ်ရမှာဒါဆိုအဲ့ဒါကိုဘာနဲ့ဖယ်မလဲယေရှုဘယ်နာမှာလဲယေရှုကခုကျွန်တော်ပြောတဲ့အခါယေရှုလည်းမပါသေးဘူးဘာနဲ့ဖယ်မလဲကျွန်တော်တို့အဲ့ဒီအပြစ်တရားကိုကျွန်တော်အဲ့ဒီအပြစ်တရားကနေလွတ်မြောက်သွားအောင်အဲ့ဒီအပြစ်တရားကိုကြေပသွားအောင်ဘာလုပ်ရမလဲဆိုတော့မိဂုံမျိုးကျွန်တော်မေးပြီးတော့မှရှာဖွေခဲ့ဘူးတယ်ကျွန်တော်ကဆိုတော့ပြောတယ်လို့ပဲကျွန်တော်မိသားစုထဲမှာခရစ်ယာန်တယောက်မှမရှိဘူးကျွန်တော်ပထမအဦးဆုံးကျွန်တော်ခရိယံဖြစ်လာတယ်
ဘယ်မှာနေလဲဆိုတော့ကျွန်တော်တို့အဖေရဝန်တန်းဆိုတော့ဇကိုင်းမှာကျွန်တော်တို့နေတယ်အဲကျွန်တော်ဇာတိကတော့မေမျိုးပဲနော်ဇကိုင်းကနေမုံရွာအဲ sorry မေမျိုးကနေမုံရွာကနေဇကိုင်းအဲ့လိုပြောင်းလာတယ်ဝန်တန်းဆိုတော့တရရောက်တော့ကျွန်တော်ကဇကိုင်းကန္နလန်လမ်းလျှောက်တယ်ကျွန်တော်73နှစ်သားလောက်လမ်းလျှောက်တယ်အဲ့လိုလမ်းလျှောက်နေတဲ့အချိန်မှာပါတွေ့လဲဆိုဆိုင်းဘုတ်တစ်ခုတွေ့တယ်အဲ့ဒီဆိုင်းဘုတ်ကပါရေးထားလဲဆိုတော့နှစ်ချင်းခရိယံအတင်းတော်ကန္နလန်ဇကိုင်းမြို့ဒါလေးပဲရေးထားတယ်အဲ့တော့အဲဒီဆိုင်မို့ကျွန်တော်ဖတ်တော့ခရိယံဆိုတာတော့အော်တာဘာသာတစ်ခုပဲအသင်းတော်လို့ကြီးတော့ဒါတော့အသင်းအဖွဲ့တစ်ခုပဲကျွန်တော်သဘောပေါက်တယ်ဒါပေမဲ့ကျွန်တော်သဘောမပေါက်တာနှစ်ချင်းဆိုတဲ့စကားလုံးကိုသဘောမပေါက်ဘူးဘာကြီးထားတာလဲဒီနှစ်ချင်းဆိုတာဒါပေမဲ့အဲ့တော့ကျွန်တော်ကလေးအတွေးပဲပေါ့နော်ကလေးတွေးပဲဆိုတော့ကျွန်တော်ချက်ချင်းတွေးလိုက်တာတော့အော်ဒါဆမ်ဝဲတွေပါလိနှစ်ချင်းပေါက်အောင်လုပ်ပေးမယ်အသင်းပဲလို့ကျွန်တော်အဲ့လိုမြင်လိုက်တာကိုယ့်နဲ့ကိုယ်ပဲသဘောပေါက်ပြီးအဖြေထုတ်လိုက်တာဟာငါလည်းဒီအသင်းနဲ့ကိုတွားရင်တော့ဆမ်ဝဲနှစ်ချင်းပေါက်အောင်ပါပဲဆိုတော့အရန်တွားခြင်းတယ်ဟာအဲ့ဒါနဲ့ကျွန်တော်တို့ရဲ့အိမ်ဘေးမှာကချင်မိသားစုတစုရှိတယ်အခုသူအယ်လီမှာရှိတယ်ကျွန်တော်ဒီရောက်တော့ပြန်တွေ့တာနှစ်40လောက်ကြာပြီမတွေ့တာသူတို့မိသားစုတွေဟောအဲ့ဒီကချင်မိသားစုကအဲ့ဒီမှာကျွန်တော်နဲ့တငယ်ချင်းပေါ့ကျွန်တော်တို့ရွယ်တူပေါ့လေကစားပြုပန်ရင်းနဲ့သူတို့အဲ့ဒီကိုတွားတယ်လို့ကျွန်တော်သိတဲ့အခါကျတော့ကျွန်တော်ပြောတယ်ငါလည်းလိုက်လို့ရလားလို့ရတယ်ရတယ်ဘယ်သူမှဆိုလိုက်လို့ရတယ်ဆိုတော့အဲ့တငယ်ချင်းကျွန်တော်ကိုဖျားချောင်းခေါ်သွားတယ်ခေါ်သွားတဲ့အခါကျမှဟိုရောက်တော့ကျွန်တော်ကိုယ့်နဲ့ကိုယ်အဖြစ်ထုတ်ထားတယ်လို့နှစ်ချင်းပေါက်အောင်လုပ်ပေးမယ်အတင်မဟုတ်မှန်းကျွန်တော်သိသွားတယ်ဒါပေမဲ့ကျွန်တော်ပျော်တယ်စိတ်ကလေပျော်တယ်ခရီးအနေနဲ့ဖျားရှိခိုးရတာထိတွေ့ရတာပေါင်းတင်ရတာမိတ္တရာဖွဲ့မှုတွေကြောင့်လေပျော်ပြီးတော့မှတင်းငွေနေဆိုရင်အဲ့တငယ်ချင်းနဲ့အတူတူကျွန်တော်ကဖျားချောင်းသွားတယ်ဥပုံနေဆိုရင်ကျွန်တော်အဖေခေါ်လို့ဘုံကြောင်ကျွန်တော်သွားတယ်ဒီလိုနဲ့ပဲဘုံကြီးကြောင်သွားလိုက်ဖခင်ကြောင်သွားလိုက်ဘုံကြီးကြောင်သွားလိုက်ဖခင်ကြောင်သွားလိုက်နဲ့3နှစ်4နှစ်လောက်ကျွန်တော်ဒီလိုပဲနေလာတယ်တရက်ရောက်တဲ့အခါကျတော့လူတစ်ယောက်ကကျွန်တော်ဟဲ့တဲ့မင်းကဗုဒ္ဓဘာသာလည်းမဟုတ်ဘူးခရစ်ယာန်လည်းမဟုတ်ဘူးဖားရပိုင်း၅ရပိုင်းနဲ့ဗုဒ္ဓခရစ်ဖြစ်နေပြီအဲ့ဒီလိုလက်ညှိုးထိုးပြီးကျွန်တော်ကိုအဲ့လိုပြောတယ်ကျွန်တော်အယမ်းရှက်တယ်ရှက်ပြီးတော့မှကျွန်တော်အော်ဟုတ်တယ်ငါဟိုမရောက်ဒီမရောက်ဖြစ်နေတခုခုတော့ငါရွေးချက်ဆုံးဖြတ်ရတယ်ဆုံးတော့မှအဲ့ချိန်ကစပြီးတော့မှကျွန်တော်ဘာသာနှစ်ခုစလုံးကိုကျွန်တော်လေ့လာတယ်လေ့လာတဲ့အခါကျတော့ဘုရောဘာသာမှာကလူကကာယကံဝစီကံမနောကံအဖြစ်အပြစ်ရှိတဲ့သူတွေဖြစ်တယ်ဒါကြောင့်အဲ့အပြစ်ရှိတဲ့သူမှန်သမျှအားလုံးအပယ်ငယ်သွားမယ်အဲ့ဒီဟာခရစ်ယာန်ဘက်မှာလည်းကြည့်တဲ့အခါကျတော့လူကမွေးကြရအပြစ်ပါလာတဲ့သူတွေဖြစ်တယ်ဒါကြောင့်အပြစ်တရားရဲ့အခါကတည်ခြင်းဆိုပြီးတော့မှငရဲသွားမယ်ဆိုတော့အဒီတုံတင်ချက်နှစ်ခုသလုံးကမတူဘူးလားတူနေတယ်အပြစ်ရှိတယ်ကာယကံဝစီကံမတော့နဲ့ငရဲသွားမယ်ဒါမွေးကြရအပြစ်ပါတယ်အပြစ်တရားရခသေးခြင်းငရဲသွားမယ်ဆိုတော့အဲ့နှစ်ခုကတော့တူနေတယ်တူနေတဲ့ခါကျတော့ကျွန်တော်အဖေကိုမေးတယ်အဖေကျွန်တော်လူဆိုတော့အပြစ်ရှိတယ်လို့ပြောတယ်ဒါကြောင့်ဟောအပြစ်ကင်းသွားအောင်ငရဲမသွားအောင်ကျွန်တော်ဘာလုပ်ရမလဲအဲ့တော့အဖေကကျွန်တော်ကိုပါပေးလဲဆိုရင်စိတ်ပရိတကုံပေးတယ်စိတ်ပရိတကုံပေးပြီးတော့မှကျွန်တော်စိတ်ပရိစိတ်นี้အဖေရတင်ပေးတယ်အရဟံဆိုပြီးရင်တလုံးချပရိယာတရားချက်လုံးရှိတယ်နော်အဲ့တော့တင်မြင်ခွေထိုင်မျက်စိမိတ်ချင်းကိုင်းလည်းမရရအောင်ဂျိုးကိုင်းလည်းမရရအောင်လက်ကပရိကိုကိုင်းပြီးတော့မှအရဟံဆိုလိုက်တလုံးချလိုက်အရဟံဆိုလိုက်တလုံးချလိုက်ကျွန်တော်အဖေရလည်းညဆိုလို့ရှိရင်တညပါည9နာရီ9နာရီကြော်ကြော်လောက်ဒီဂုံတော်တထောင်သူကပရိစိတ်တယ်အဲ့တော့အဖေပရိစိတ်တဲ့နာမှာကျွန်တော်ထိုင်ပြီးတော့မှပရိစိတ်ပထမတကုံးကျွန်တော်စိတ်တယ်မျက်လုံးမှိတ်ထားတယ်ပါဇက်ကအရဟံလို့ဆိုတယ်လက်တလုံးပြီးတလုံးကျွန်တော်ဆွဲချတယ်တရားရှစ်လုံးတကုံးပြီးသွားတော့စိတ်ကတော်တော်လေးချမ်းသာတယ်လို့နောက်ဒုတိယတစ်ချိန်ထပ်ပြီးတော့မှဒုတိယတကုံးကျွန်တော်ပြန်ပြီးတော့မှပရိစိတ်တယ်ပါဇက်ကအရဟံလို့ဆိုနေတယ်လက်ကတလုံးပြီးတလုံးကျွန်တော်ဆွဲချတယ်မျက်စိမှိတ်ထားတယ်ဒါမှကျွန်တော်အတွင်းစိတ်တွေကမနေ့ပြန်ဆိုရင်တော့ဟိုကောင်နဲ့တွေ့ရမယ်ဒီကောင်ငါ့ကိုဒါတွေပြောထားတာဖြစ်တယ်တွေးပြီးရှင်းကိုရှင်းရမယ်ပြောကိုပြောရမယ်ဆိုတော့အဲ့ဒီစိတ်တရားပဲကျွန်တော်ပေါ်လာတယ်အဲ့တော့ကျွန်တော်ဘာတွေးလိုက်လဲဆိုတော့အပြင်ပန်းတရံကြည့်ရင်တော့ကျွန်တော်ကိုကြည့်ရင်တော့ပရိစိတ်ပြီးတရားထိုင်နေတဲ့သူတော်ကောင်းလေးလို့မြင်ပါလေဒါပေမဲ့ကိုအတိဆုံးကပါလဲဆိုတော့ကျွန်တော်ရဲ့စိတ်အာယုံကျွန်တော်ရဲ့အတွင်းစိတ်ကိုကျွန်တော်ထိန်းလို့မရဘူးဆိုတာအဲ့မှာတွေးရတယ်အဲ့တော့ကြည့်လိုက်လို့ရှိရင်တော့အပြင်ပန်းတရံတော့ဟုတ်နေတာပဲအတွင်းထဲကဖောက်နေတာဘယ်သူမှမသိဘူးကိုအတိဆုံးပဲအဲ့တော့ကျွန်တော်ဖေကည9နာရီ9နာရီကျော်ကျော်လောက်ထိပရိစိတ်ပြီးလို့ရှိရင်အမြဲတမ်းပဲကျေးစီထုပြီးတော့မှသူက
တည်တည်သွားပြီးတဲ့သူတွေနာမည်ခေါ်ပြီးတော့မှအမျှပေးဝေလေးရှိတယ်။တရရောက်တဲ့အခါကျတော့ကျွန်တော်ညီငယ်ဆုံးလေးကနော်၄နှစ်၅နှစ်လောက်အရွယ်ညီငယ်လေးကဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်ပေါ့ကျွန်တော်ပရိစိတ်နေတဲ့နောက်ကဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်လုံနေတော့အဖေကသူ့ကိုသတိပေးတယ်ချောင်းဟန့်ပြီးတော့မှဟန့်ဟန့်ဟန့်ဆိုတော့လှုပ်တယ်ဒါပေမဲ့ကလေးဆိုတော့တည်တဲ့အချိန်ပဲနားမလဲဘူး။သူကသူ့ဘက်ပြေးစော့ပြေးစော့နောက်ဆုံးတော့အဖေကပါလို့လဲဆိုအဲ့ကျေးစီထူတဲ့ဒုံနဲ့အင်းဆိုကောက်ပေါက်တယ်။အဲ့တော့ကျွန်တော်ကြည့်တော့ဩအဖေလဲဒီဒေါသစိတ်ကိုမထိန်နိုင်ပါလား။ငတ်တဲ့တောင်ပို့ပြီးတော့မှတရက်နှစ်နာရီသုံးနာရီလောက်ပရိစိတ်နေတဲ့အဖေလဲစိတ်ကိုမထိန်နိုင်ဘူးဆိုတော့တွေ့ရတယ်။အဲ့တော့နီလန်းတော့ကောင်းတယ်။ကျင့်စဉ်တော့ကောင်းတယ်။တွင်တင်မှုတော့ကောင်းတယ်။လူကမကောင်းဘူးဆိုတာကျွန်တော်တွေ့ရတယ်။အဲ့ဒါနဲ့အဖေကထပ်ပြီးတော့မှကျွန်တော်ပါလမ်းပြပေးလဲဆိုလို့ရှိရင်ကျွန်တော်စကိုင်းမှာဆိုလို့ရှိရင်ဝါတွင်းသုံးလားဆိုရင်ဒီပုံတောင်စီချမ်းအောင်နန်းနန်းလေးပါတူရှင်ငောင်းကောင်းဆိုတော့အဲ့ဒီဖျက်စင်တွေတွားရတယ်ဘုရားတဆူပြီးတဆူဒီဥပုံမှာနောက်တဆူဒီဥပုံမှာတဆူပေါ့အဲ့လိုသွားပြီးတော့မှအသီးတစ်ဝဲအသားတစ်ဝဲမဲ့ဝင်နေတဲ့အသီးနဲ့ချက်ကောင်လုံးကျော်ငါးကောင်လုံးကျော်ယူပြီးတော့မှမနေ့၃နာရီလောက်ဝေးလေဝင်လင်း၃လေးမိုင်လောက်ရှိတဲ့အဲ့ဒီစကိုင်းတောင်မှာရှိတဲ့ဘုရားတွေတစ်ခုပြီးတစ်ခုတစ်ပတ်ကိုတစ်ခုသွားရတယ်ပိတ်ပြူဆိုးဝေးရတဲ့အပေါ်အဖြူအောက်ကအဖြူဖက်နဲ့မစည်းရအောင်မနေ့အဲ့ရထတာနဲ့၃နာရီလောက်ဂရန်မန်ထမျက်နှာတက်ပြီးတော့မှပိတ်ပြူဆိုးကောက်ဝေးပြီးတော့မှညကလေးကပြင်ဆင်ထားတဲ့အသီးတစ်ဝဲအသားတစ်ဝဲယူပြီးတော့မှသွားရင်အဲ့ဒီကအနံ့ထွက်တာနဲ့လေအစားကျင်လိုက်တာဆိုတာစိတ်ရှိတယ်ဘုရားဘာသာမှာကအလှူဒါနလုပ်တဲ့အခါမှာပုပ္ပမုံနာပရစေတနာတဲ့မလှူခင်ကစေတနာလှူစဲကာလမှာစေတနာလှူပြီးသွားတဲ့အခါမှာစေတနာစေတနာသုံးတန်ပြက်မှာအဲ့အလှူဒါနကအထမြောက်တယ်တဲ့အဲ့တော့စားကျင်တဲ့စိတ်ရှိလေကျွန်တော်စားလို့မရဘူးလေအဲ့ဒါနဲ့လက်ထက်မှာကင်ပြီးတော့မှတန်းစီပြီးတော့မှကျွန်တော်အာယုံခံဖွဲ့နေသွားတယ်ဟိုရောက်တဲ့အခါကျတော့ကောဘလူကြီးလက်ထဲအပ်တယ်ရွတ်ဖတ်တဲ့ဆဲပြီးတော့မှဥချပြီးတော့မှတင်းလူပူဇော်တယ်အဲ့ချိန်တည်းဘိုက်ကတကူကူမြည်တဲ့အခါမှာငါစားကျင်လိုက်တာဆိုတာစိတ်ကရှိတယ်အဲ့တော့ရှစ်ခိုးကတော့တင်းလူပြီးတော့မှလှဲ့ပြီးပြန်လာတော့ကောင်းကတမင်လဲပြန်လှဲ့ကြည့်တယ်ဘသူယူစားမလဲဆိုတာစိတ်ကရှိတယ်အဲ့တော့စေတနာ၃တန်ပါတန်မပြောနဲ့၃တန်ဆိုလို့ကျွန်တော်မပြတ်ဘူးဘေးကလူကကြည့်ရင်တော့အော်ပိတ်ပြူပစိုးလေးဝတ်ပြီးတော့မှအပေါ်ပြူအောက်ပြူနဲ့ကျန်းအာယုံငန်းအဖွဲတွေနဲ့သွားနေတယ်ဆိုတော့သူတော်ကောင်းလေးလို့မြင်ပါလေဒါပေမဲ့အထဲထဲမှာဖောက်နေတာဘယ်သူမှမသိဘူးကိုကိုကိုအသိဆုံးအဲ့တော့ဒီကနေ့ကျွန်တော်ဆိုလိုချင်တာကဒီနံဝိညာဉ်ဖျားနဲ့ကျွန်တော်ရဲ့ဝိညာဉ်ရဲ့အကြာမှာကာစီးနေတဲ့ဒီအပြစ်တရားရဲ့ပြဿနာကလူတွေကကောင်းမှုကုသိုလ်အလှူဒါနနဲ့ပဲဖြေတယ်ခရိယံဩဝါဒရပြောမယ်ဆိုရင်တော့ဆယ်ဖို့တဖို့လူအလှူငွေများများထက်ဘုရားကြောင့်မှန်မှန်သွားပြညတ်တရားတွေကိုစောင့်ထင်းပြညတ်တော်ဆယ်ပါးရှိတယ်မဟုတ်လားဆိုတဲ့အဲ့ဒီအကျင့်တွေကိုပဲလူတွေကအာယုံဆိုင်ပြီးတော့မှပြောတယ်အဲ့ဒါအနေနဲ့ပဲလွတ်မယ်ဆိုပြီးတော့မှပြေမယ်ဆိုပြီးတော့မှဒီကနေ့လူတွေကခံယူတယ်ဘယ်ပါသာမဆိုကျွန်တော်ကြည့်လိုက်ပြန်မှကောင်းမှုကုသိုလ်အလှူဒါနနဲ့အကျင့်တရားနဲ့အဲ့နှစ်ခုနဲ့ပဲဖြည့်ရှင်ကြတယ်ဒါပေမဲ့ကျမ်းစာအရကျွန်တော်ကြည့်တဲ့အခါမှာတော့ပြဉ္ညာတရားအလုံးစုံကိုစောက်ရှောက်ကြည့်ရင်တစ်စုံတစ်ခုမှားမိရင်ပြဉ္ညာတရားအလုံးစုံကိုချိုးဖောက်ခြင်းဖြစ်တယ်လို့ပြောတယ်ဟာညပပေးရနေတဲ့အပြစ်သားတယောက်ရဲ့ကောင်းမှုကုသိုလ်အလှူဒါနကလည်းဘုရားသခင်ရဲ့ရှေ့မှာမြင့်တော်အဝတ်ကဲ့သို့ဖြစ်တယ်လို့ပြောတယ်။အဲ့တော့ဘုရားနဲ့လူရဲ့ကြားထဲမှာကာစီးနေတဲ့ဒီအပြစ်တရားကိုဒီကနေ့ကျွန်တော်တို့လူတွေကဘလို့နည်းနဲ့ဖယ်မလဲ။ကဲချလူတွေရောစင်လာပါအောင်လူကဘယ်လိုနီးနဲ့ဖယ်မလဲဘယ်လိုနီးနဲ့မှဖယ်လို့မရအောင် right အဲ့ဒါမှန်ဆုံးသောမိကုံဖြစ်တယ်တချို့လူတွေကအရင်စဉ်းစားတယ်နော်တခုခုနဲ့ဖယ်ခြင်းတယ်တချို့ကနှောင်တရရင်ဟောလို့ပြောတယ်ဟုတ်တယ်နော်တချို့ဝင်ချတောင်းပန်မယ်ပဲလို့ပြောတယ်မရဘူးဘာကြောင့်လဲဆိုတော့ဟေရှာယမှာပြောပြီးသားမချားနိုင်အောင်ငါနားထိုင်တာမဟုတ်ဘူးတဲ့ဒူးစရက်ရှိနေတဲ့အတွက်ကြောင်းအောင်လေငါမျက်နှာလွှဲတယ်လို့ပြောတယ်ဘလောက်ပဲမှားပါပြီဘုရားသခင်မှားပါပြီဘုရားသခင်ဘလောက်ပဲပြောပြောဘုရားကမျက်နှာလွှဲတယ်တဲ့အဲကြောင့်လူကဘလို့နီးထဲမှာဖယ်လို့မရလူဘက်ကစတင်ပြီးလှုပ်လို့မရလူကဘာတစ်ခုမှမတတ်နိုင်အဲကြောင့်လူမတတ်နိုင်တဲ့အမှုကိုဘုရားသခင်တတ်နိုင်တယ်ဟုတ်တယ်နော်ဒါကြောင့်ဘုရားကိုယ်တိုင်ကပဲဘုရားဘုံစည်းစိမ်ကိုစွန့်ပြီးတော့မှလောကကြီးတွေကိုဆင်းကြွလာပြီးတော့မှအပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကငါသည်ဤလောကကိုကျွာလာတယ်ခတ်သိမ်းသောအပြစ်များကိုသူ့အပေါ်မှာတင်တော်မူတယ်ဆိုတော့ယေရှုခရစ်တော်ကအဲ့ဒီအပြစ်ကိုယူတင်ဝတ်ဆောင်ပြီးတော့မှဖ
ဖြောင်းမတော်သူသည်ငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စီတော်မူ၏အကြောင်းမူကားထိုသူအဖြစ်ငါတို့သည်ဖျားသခင်ရှေ့တော်၌ဖြောင်းမတော်သူဖြစ်မည်အကြောင်းသည်ဆိုတဲ့ဂျေဇုတရားလေးကဘယ်သူကလှုပ်ပေးလဲဆိုဖျားပဲလှုပ်ပေးတာဖြစ်တယ်ဒါကြောင့်ဖျားကလှုပ်ပေးတဲ့အဲ့ဒီကားတိုင်းပေါ်မှာအသေးခံပြီးအသွေးသွန်လောင်ခြင်းအဖြစ်ပဲကျွန်တော်ရဲ့ဝိညာဉ်လေးနဲ့ဒီဝိညာဉ်ဖျားနဲ့ပြန်ပြီးအဆက်မရဘူးလားအဆက်ရသွားတယ်ဟုတ်တယ်နော်အဆက်ရသွားတယ်ဒါကြောင့်ယေရှုခရစ်တော်ကိုယ်တိုင်ကငါကိုအမိမပြုရင်ဘယ်သူများခမည်းတော်ထံကိုမရောက်ရဘူး။ဒါကြောင့်အသက်တာထဲမှာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ခြင်းမရှိသောသူသည်စစ်မှန်သောကိုယ်ွယ်ခြင်းထဲမှာမရှိဘူးဖြစ်တယ်။ဘလောက်ခရိယန်ဘာသာပဲဖြစ်ဖြစ်။အော်ဘလောက်နှစ်90နေပြီ။အော်ဘလောက်ငါတို့ကသာသနာပြုပုဂ္ဂိုလ်ဖြစ်။ဘလောက်ငါတို့အဖိုးဘွားတွေကသင်အုပ်ဆရာလို့ပဲပြောပြော၊သိက္ခာရရဆရာလို့ပဲပြောပြော။အသက်တာထဲမှာယေရှုရဲ့အသေးခံခြင်းချိုးဖဲ့ခြင်းဆိုတဲ့အဲ့ဒီကားတိုင်းတရားနဲ့အသွေးသွန်လောင်ခြင်းဆိုတဲ့ဂျေဇူတရားတည်းဟူသောကယ်တင်ရှင်တရားကိုသဘောမပေါက်ရင်ဘလို့မှကျွန်တော်တို့ပြန်ပြီးမဆက်ဘူး။ဒါကြောင့်ဖျားကပဲရှင်းပြတာဖြစ်တယ်။အဲ့ဒါကြောင့်သောသောကကိုးကွယ်တော်သူမှန်သမျှတို့သည်ဖျားသခင်ကနံဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ဘာနဲ့ကိုးကွယ်ရမလဲ။နံဝိညာဉ်နဲ့၎င်းဆိုတာဒီဆက်သွယ်မှုသဘောပေါက်တာကိုပြောတာလေ။ဟုတ်ပါလား။အဲ့ဒီဆက်သွယ်မှုပြန်ပြီးရလာတဲ့အခါကျတော့ဒီနံဝိညာဉ်ဖျားနဲ့ဒီဝိညာဉ်ပြန်ပြီးအဆက်ရလာတဲ့ခါကျတော့ဒီဝိညာဉ်လေးကဒီဘက်မှာလည်းဆက်ပြီးညွှန်ကြားချက်ပေးလိုက်တော့ဒီဝိညာဉ်လေးကပြန်မရှင်လာဟုတ်လားအဲ့ဒါကိုဒုတိယမွေးခြင်းလို့ခေါ်တာလေအဲ့ဒါကို born again လို့ခေါ်တာလေဟုတ်တယ်မလားအဲ့တော့အဲ့ဒါကိုသဘောပေါက်ဖို့အရေးကြီးတယ်ဒါကြောင့်လည်းယေရှုခရစ်တော်ကိုယ်တိုင်ကဒုတိယမွေးခြင်းမခံရင်ကောင်းကင်နိုင်ငံတော်ကိုမမြင်ရဘူးမဝင်ရဘူးပြောတာအဲ့တော့စာတန်ကအဲ့ဒါကိုပြန်ပြီးတော့မှမလိမ့်တပတ်လုပ်ပြီးတော့မှပြန်ပြီးတော့မှလိန်ပြီးတော့မှလူကိုပါလို့လဲဆိုရင် born again ဆိုရင်တတိထားနော် born again born again လို့ပြောတဲ့အုပ်စုတွေတတိထားနော်ဘာကြောင့်အရန်အရေးကြီးလို့လေအဲ့ဒီအချက်ကအရန်အရေးကြီးသောကြောင့်စာတန်ကအဲ့ဒါကိုကြိုက်ဘူးဒါကြောင့်ခရိယန်လို့ပြောနေပေမဲ့ born again ကိုသဘောမပေါက်ရင်ဒါမကဘဲနဲ့ born again ကိုစန့်ကျင်တာတွေဖြစ်လာတယ်ဒုတိယမွေးခြင်းဆိုတာမလို့ပါဘူးတချို့ကြလားထင်အောင်ထင်ပါတယ်ဒုတိယမွေးခြင်းခံပြီးပြီလေငါတို့ဟိုမှာဟိုရာပြည့်တုန်းကငါတို့နှစ်ချင်းခံလိုက်တာလေရေထဲမှာငုတ်လိုက်တာလေလို့ထင်မြင်ရောဒုတိယမွေးခြင်းကိုရေငုတ်တာနဲ့ညင်ပြီးတော့မှအဲ့ဒီလိုထင်အောင်ထင်မှဖြစ်အောင်လည်းလုပ်ပြန်ရောဟာဆိုတော့နံဝိညာဉ်ဖရားကိုနံဝိညာဉ်နဲ့ကိုးကွယ်တယ်ဆိုတဲ့အခြေခံအချက်ကဒီဟာပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒါကိုစိတ်ချစွာနဲ့ကိုယ်တိုင်ကိုယ်ပိုင်နော်နားလေသဘောပေါက်တဲ့သူဖြစ်ဖို့လိုတယ်ပြီးသူမဆိုအဲ့ဒါကိုနားလေသဘောပေါက်ခြင်းမရှိဘူးဆိုရင်တော့စစ်မှန်တဲ့ကိုးကွယ်ခြင်းတွေမှာရှိလားမရှိဘူးဒါကြောင့်ဟိုရုပ်တုကိုးကွယ်တာတို့ဟိုတရိစ္ဆာန်ကိုးကွယ်တာတို့ထားလိုက်နော်အဲ့ဒါတွေကတော့ထည့်ပြောစရာအကြောင်းမရှိဘူးဒါပေမဲ့ခရိယန်လို့ပြောနေပြီးတော့မှဒါကိုသဘောမပေါက်တဲ့သူတွေဒီနေ့ဒုနဲ့ဒီအများကြီးမရှိဘူးလားရှိတယ်အဲ့ဒါဝန်းနေစရာကောင်းအဲ့ဒါစစ်မှန်တဲ့ကိုးကွယ်ခြင်းတွေမှာမရှိဘူးဒါကြောင့်စစ်မှန်တဲ့ကိုးကွယ်ခြင်းတွေမှာမရှိဘူးဆိုရင်အဲ့ဒီလူကဘယ်သွားရမလဲငရဲသွားမှာပဲငရဲသွားမှာပဲဒါကျန်းစာကပြောတာလေကျွန်တော်ပြောတာမဟုတ်ကျန်းစာကဒီတိုင်းပဲပြောတာပဲနော်ဒါကြောင့်အဲ့ဒီနံဝိညာဉ်ဖျားကိုနံဝိညာဉ်နဲ့ကိုးကွယ်တဲ့နံပါတ်၁အချက်ကိုကျွန်တော်နားလဲသဘောပေါက်ဖို့လိုတယ်ဒုတိယတစ်ချက်ကနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းသစ္စာလို့ကျွန်တော်တို့ပြောတဲ့အခါမှာတယောက်နဲ့တယောက်ဂတိကဝတ်ပြုတာမျိုးကျွန်တော်မြင်တယ်နော်ဒါကြောင့်ဒါဟေဘရဲ10 19 20ပါနော်ခနာကိုဒီဟူသောကလကအားဖြင့်ဘုရားသခင်ပြင်ဆင်တဲ့အသက်လမ်းတက်မှာတန်ရှင်းရထာနာတဲ့ကိုငါတို့ဝင်ရတယ်တဲ့ဒီပြေ19နော်20ပါဒါခုနကတော့ပြောတဲ့နံဝိညာဉ်ဘုရားနဲ့အဆက်ရတဲ့နော်အရာလေးဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်ငါကလမ်းကြီးဖြစ်တယ်တမန်တော်ဖြစ်တယ်အသက်ဖြစ်တယ်ငါကိုအမေမပြုတ်ရင်ဘယ်သူများခမည်းတော်ထံသို့မရောက်ရဘူးလို့ပြောခြင်းဖြစ်တယ်ဆိုတော့ဟုတ်ပြီအဲ့တော့သစ္စာနဲ့၎င်းလို့ပြောတယ်သစ္စာလို့ကျွန်တော်တို့ပြောတဲ့အခါမှာတယောက်နဲ့တယောက်ဂတိကွေးပြုတ်မင်းတာပေးရင်ငါတာပေးမယ်လို့အဲ့လိုထင်တယ်။မြန်မာစကားတော့နည်းနည်းရှုပ်တတ်တယ်လေ။ဒီကောင်သစ္စာမရှိဘူးကွာဘာလို့ပြောတယ်။ဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာတော့သစ္စာဆိုတာကို the truth လို့ပြောတယ်။တမာတရား။တမာတရား။တနည်းအားဖြင့်ဖျားစကားအတိုင်းပေါ့။နော်ဖျားစကားတမာတရားဆိုတာဖျားစကား။အဲ့တော့ကျွန်တော်တို့ကြည့်တဲ့အခါမှာတရား၃မျိုးကျွန်တော်တို့ရှိတယ်။နော်အဲ့ဒီတရား၃မျိုးကိုကျွန်တော်တို့ကြည့်တဲ့အခါမှာပထမတရားကတော့ right ဆိုတဲ့အမှန်တရားနော်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာကာယိနနဲ့အာဘေလနော်ကပ္ပဝုဇ္ဇံခန်းကြီးလေးမှာ
ကာယီနာကလေလုတ်တဲ့သူဖြစ်တယ်အချိန်တန်လို့ရစ်ပူစောပို့လာတဲ့အခါမှာမြေအသီးနှံယူလာတယ်အဲ့ဒါမမှန်ဘူးလားလေလုတ်တဲ့သူကထွန်ရက်စိုက်ပြိုးလို့ရတဲ့အသီးနှံကိုယူလာတာမမှန်ဘူးလားမှန်တယ်အဲ့ဒါကာယီနာကြတော့တရိတ်ဆန်ကိုထိန်းချောင်းတဲ့အလုပ်လုပ်တယ်တိုးတိစီဥ်ကိုသူယူလာတယ်ကာယီနာပူစောစကားကြတော့ဘုရားသခင်ကလက်မခံဘူးတဲ့အဲ့ဒီခါမှာကာယီနာကအယံစိတ်ဆိုးတယ်မျက်နှာပြက်တယ်ဘုရားသခင်ကာယီနာမင်းဘာကြောင့်စိတ်ဆိုးတာလဲစိတ်မဆိုးနဲ့မင်းရဲ့အလိုကိုလိုက်ဖို့ရန်အတွက်အစင်သင့်တကားဝနာမှာရက်ကောင်လေးကိုငါထားထားပေးတယ်ကာယီနာကအဲ့ရက်ကောင်လေးကိုမြင်လားမမြင်ဘူးမမြင်ဘူးသူကကယူမဆိုင်ဘူးနော်ကယူမဆိုင်ဘာပဲသူကကယူဆိုင်လဲဆိုရင်သူရဲ့လှုပ်အားနဲ့ထွန်ရက်စိုက်ပြိုးနှစ်ဖူးကကြွေချိန်မှကြောင့်ထွန်ရက်စိုက်ပြိုးလို့ရတယ်အကောင်းဆုံးတော့အသီးနှံပဲသူကအာယုံစိုက်တာအဲ့ဒါနဲ့ဘုရားရှင်ကိုလာတာလာတဲ့ခါမှာဘုရားညင်းပယ်လိုက်တော့သူအယံစိတ်ဆိုးတာကာယနာကြတော့တိုးရီစီဦးအာဘေလာကြတော့တိုးရီစီဦးကိုပူဇော်ဖို့သူယူလာတယ်ဘုရားသခင်ကသူ့ရဲ့ပူဇော်စကားကိုတော့မလုပ်လိုက်လဲလက်ခံလိုက်တယ်အဲ့တော့အသီးနှံတော့ဘုရားလက်မခံဘူးအသားငါတော့ဘုရားလက်ခံတယ်ဆိုတော့ဘုရားအသားကြိုက်တယ်ဘုရားမလို့လားဟမ်တင်းနာတော့မကြိုက်ဘူးကအသားပဲကြိုက်တယ်မလို့လားမဟုတ်ဘူးဟေဗြဲ7မှာကျွန်တော်ဖတ်ကြည့်တဲ့အခါမှာအာဘေလသည်ယုံကြည်ခြင်းဖြင့်ရစ်ပူဇော်လေ၏ပါပါလေအာဘေလယုံကြည်ခြင်းပါတယ်လေယုံကြည်ခြင်းဆိုတာဘယ်ရလာလဲကြားနာခြင်းကြားနာခြင်းကဖယားသခင်ရဲ့စကားတော့အနည်းအားဖြင့်ပြောမယ်ဆိုရင်အာဘေလကဖယားစကားပါတယ်ဟုတ်တယ်နော်ဖယားစကားပါအဲ့ဒီအတွက်ကြောင့်ဖယားကအာဘေလရဲ့ပူဇော်စကားကိုလက်ခံလိုက်တာ။ဒါကြောင့်အမှန်တရားနဲ့ right နဲ့လာတဲ့ကာယီနာကိုဖယားလက်ခံလား?လက်မခံဘူးလေ။အခုဒီနိုင်ငံမှာကျွန်တော်တို့ right တွေရောအများကြီးမရှိဘူးလား။ right တွေအများကြီးရှိတယ်။ဟုတ်တော့မလား။ကိုယ်ကလေးကိုရိုက်လို့မရဘူး။ရိုက်ရင်ကလေးကဖုံးဆက်လိုက်တာနဲ့ရဲလာမယ်။ဖုံးခေါ်နီးလဲအကြောင်းကတင်ပေးပြီးသားတဲ့။နော်အဲ့တော့မိဘတွေကမရရဲဘူး။မရရဲတဲ့အခါကျတော့ကလေးတွေကပို့ပြီးတောင်းကြပြောလို့မရဆိုလို့မရမိဘတွေကစိတ်ဆင်းရဲအဲ့ဒါမျိုးတွေဖြစ်လာအမျိုးသမီးတွေ right ပေးထားတယ်ကျွန်တော်တော်တော်များများဟိုဘက်မှာသွားလာတဲ့အခါမှာဘာတန်တွေပဲကြားတယ်အိမ်အောင်ကွဲတဲ့အတန်တွေပဲကြားပြန်ပြီးလေ့လာတဲ့အခါကျပါလဲဆိုတော့အဲ့ဒီ right ကိုတို့ကငါတို့ယောက်ျားရိုက်လို့မရအောင်ယောက်ျားတွေငါတို့နှိပ်စက်လို့မရအောင်ရိုက်တာနဲ့ငါတို့ရဲတိုင်းပဲအဲ့တော့ယောက်ျားတွေပေါ်မှာမကြောက်တော့နော်အဲ့လိုဖြစ်လာတယ်။ယောက်ျားရှာမကျွေးလဲကိစ္စမရှိဘူး။အစိုးရငါတို့ကိုကျွေးမယ်။အော်အဲ့ဒါမျိုးတွေခံကြတယ်ဖြစ်။အဲ့ဒီ right ဒီပေါ်မှာပဲရက်တီလာတဲ့အခါကျတော့အိမ်အောင်လေးကဘာဖြစ်လာလဲဆိုရင်ပြိုကွဲလာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ကမြေကြီးပေါ်မှာဘယ်နိုင်ငံနေနေ right အပေါ်မှာရက်တီပေါ်မဟုတ်ဘူး။နော်။ပြီးရင်နောက်တစ်ခုက good ကောင်းတဲ့တရားနော်ငါအကောင်းဆုံးလုပ်တယ်။အကောင်းဆုံးလုပ်တယ်။နော်အဲ့ဒါမျိုးကျွန်တော်တို့ပြောတတ်တယ်။ဓမ္မရာဇံပထမဆောင်မှာရှောလူကိုဘုရားသခင်ကအာမလက်လူတွေကိုရှင်းရှင်းဖြစ်စီယောက်ျားမိန်းမเนาะနှိုးဆို့တငယ်အကုန်လုံးမနှမျောနဲ့ဖြစ်စီလို့ပြောတယ်เนาะအဲ့ဒီကမှာရှောလူကဖြစ်စီပြီးသူပြန်လာတယ်ရှမွေလာနဲ့တွေ့တယ်ဝန်တာအာရသူပြောတယ်ရှမွေလာကရှောလူငါနားထဲမှာအကြားနေရတဲ့တိုးတန်နွားတန်လေးတွေရဲ့အတန်ကဘာလဲအဲ့ဒီကမှာရှောလူကဘုရားသခင်အတွက်ရစ်ပူဇော်ဖို့ရန်အတွက်တိုးကလေးနွားကလေးကျွန်တော်ချန်ထားတယ်အဲ့ဒီခါမှာရှမွေလာပြောတယ်ရှောလူရှောလူမင်းမာပြီဘုရားသခင်ကတိုးရီစီဦးရစ်ပူဇော်တာတဲ့နားထောင်ခြင်းကိုအာရနှစ်သက်တဲ့ဘုရားလို့ပြောတယ်ဆိုတော့ဘုရားအတွက်ရစ်ပူဇော်ဖို့လောက်တာမကောင်းလားဘုရားအတွက်လောက်တာမကောင်းလားကောင်းတယ်ဒါပေမဲ့အဲ့ဒီချိန်ကစပြီးတော့မှရှောလူဘာဖြစ်သွားလဲရှင်ဘရင်ယာရုကပြုတ်သွားတယ်ဘုရားအတွက်လှုပ်လို့ယာရုပြုတ်သွားတယ်ဖျားအတွက်လောက်တာမကောင်းဘူးလားကောင်းပါ रे ဒါပေမဲ့ဖျားစကားအတိုင်းလောက်တာမဟုတ်ဘူးလေဒါကြောင့် good ဆိုတဲ့ကောင်းတဲ့တရားကလည်းကျွန်တော်တို့လိုက်လျှောက်ခံယူအသက်ရှင်ဖို့မဟုတ်ဘူးနော်မင်းညာလည်းကျွန်တော်ပြောပြပါပြီအနောက်နိုင်ငံနဲ့အရှေ့နိုင်ငံရဲ့ခံယူချက်တယ်ဟုတ်တော့မလားအနောက်နိုင်ငံကတော့လေချင်တက်ရင် sorry ပဲဆံမကြီးမကောင်းဘူးလေလေရင်တော့ဟင်Oh, very good. ကျမဟင်းနေညွတ်တယ်။ဟာအရှိတိုင်းပြီမှာတော့
လေကျင်တက်တယ်ဟေးရဲ့လို့ရင်ဘာမှကိစ္စမရှိဘူးသိတော့မသိဘူးဟုတ်တော့မလားအော်ဘိုက်တော်တော်ပြည့်နေပြီထင်တယ်အဲ့လောက်ပဲပြောတာဒါပေမဲ့လူကြားသူကြားထဲမှာအတန်ကျကျနဲ့လေလေကြည့်ပါလားတော်တော်ရိုင်းတာပဲတိလောက်လူအုပ်ကြီးတော့အပြင်သွားပါလားအဲ့လိုမျိုးပြောမှာမတူဘူးနော်အဲ့တော့နောက်တရားတစ်ခုကပါလဲဆို truth တမာတရားငါယောဟန်ဆက်ကွန်ငယ်ဆက်ကွန်မှာကိုရောဤနှုတ်ကပတ်တီတမာတရားဖြစ်ပါ၏တဲ့နော်တမာတရားဖြစ်ပါ၏အဲ့တော့ right နဲ့ good နဲ့ true နဲ့အဲ့ဒီ၃မျိုးကျွန်တော်တို့ရှိတယ်အဲ့ဒီ၃မျိုးကိုဒီကနေ့ကျွန်တော်တို့ခွဲခြားနားလည်ပြီးတော့မှာ truth ဆိုတဲ့တမာတရား၌ပဲယက်တီအသက်ရှင်တဲ့ကိုးကွယ်မှုမျိုးကိုဘုရားကလိုချင်တယ်ဆိုတာကျွန်တော်တို့တွေ့ရနော်အဲ့တော့ရှင်ဘောလူကတော့သူ့ရဲ့အသက်တာထဲမှာဗာပြောလဲဆိုရင်တော့ငါတို့ဒီတမာတရားကိုစီတန်းခြင်းကအလင်းမတက်နိုင်ကြတမာတရားဘက်၌နေ၍သာတက်နိုင်ကြ၏တမာတရားဘက်မှာပဲနေဖို့တက်နိုင်တယ်တဲ့စီတားဖို့ငါတို့မတက်နိုင်ဘူးလို့ပြောတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ကြည့်တဲ့အခါမှာဗာတွေ့ရလဲဆိုလို့ရှင်ရင်နော်ယောဟန်ဆက်ခွန်ဆက်ခွန်မှာကိုရောဤတမာတရားကနော်နှုတ်ကပတ်တော်ကတမာတရားဖြစ်တယ်တမာတရားအဖြစ်ပဲတန့်ရှင်းစေတော်မူပါလို့ပြောတယ်အဲ့တော့နှုတ်ကပတ်တော်နဲ့တမာတရားနော်နှုတ်ကပတ်တကတမာတရားဖြစ်တယ်လို့ပြောတယ်ကျမ်းစာနဲ့နှုတ်ကပတ်တော်နဲ့မတူဘူးကျမ်းစာဆိုတာရေးသားထားသောစာအဲ့တော့ဒီကျမ်းစာထဲမှာဣသရေလဣသရေလလူမျိုးရဲ့အကြောင်းပါမယ်ဒီကျမ်းစာထဲမှာဒါဝိဒ်ကလူများမိန်းမကြာခိုးတာပါတယ်နော်ဒီကျမ်းစာထဲမှာစာရန်ပြောတဲ့စကားမပါဘူးလားပါတယ်လေဒီထဲမှာအကုန်ပါတယ်လေအဲ့ဒါကျမ်းစာခေါ်တာပဲနှုတ်ကပတ်တော်ကြတော့အဲ့လိုမဟုတ်ဘူးနှုတ်ကပတ်တော်ကြတော့ဟောကြားထားသောစာအဲ့ဒီနှုတ်ကပတ်တော်ကြတော့ကျမ်းစာကိုဖွင့်ဖန်းပြီးတော့မှဒီကျမ်းစာကဒီကနေ့ငါ့ကိုဘာပြောတယ်လဲနော်ဒီကျမ်းစာကကိုယ့်ကိုဘာတွင်တင်နေတယ်လဲနော်ဆိုတော့အခုကျွန်တော်တို့ကျမ်းစာအခုကျမ်းစာလူတိုင်းဖတ်လားကျမ်းစာဖတ်လားဖတ်တယ်ဖတ်ပြီးရောကျွန်တော်တို့ဘယ်လိုခွန်အားယူလဲတချို့ကကျမ်းစာတော့ဖတ်တယ်ဖတ်ပြီးဘာမှမရပဲနဲ့ပြီးသွားတဲ့ဟာတွေလည်းရှိတယ်လေဖတ်တော့ဖတ်တာပဲဖတ်သလားမေးတော့ဖတ်တာပါပဲကျမ်းစာကိုတော့ဖတ်တာပါပဲဒါပေမဲ့နှုတ်ကပတ်တော်ဖြစ်အောင်မဖတ်ဘူးအရေးကြီးတာနှုတ်ကပတ်တော်ဖြစ်အောင်ဖတ်ဖို့အရေးကြီးတယ်အဲ့တော့နှုတ်ကပတ်တော်ဖြစ်အောင်ဖတ်တယ်ဆိုတာကဘာလဲဆိုလို့ရှိရင်ကျမ်းစာကိုကျွန်တော်မေခွန်း၄ခုနဲ့ဖတ်ဖို့လိုတယ်မေခွန်း၄ခုနဲ့ဖတ်ဖို့လိုတယ်နော်ဘယ်နှခန်းဖတ်တယ်လဲဆိုတာအရေးမကြီးဘူးတရက်ကိုတခန်းဖတ်ပြီးတော့အဲ့တခန်းကိုမေခွန်း၄ခုနဲ့စင်ကျင်ပြီးတော့မှကျွန်တော်တို့ခွန်အားယူတတ်ဖို့လိုတယ်အဲ့တော့နံပါတ်၁မေခွန်းကကျမ်းစာကဘာအပြစ်ဖော်ပြသလဲနော်ကျမ်းစာဖတ်တဲ့အခါမှာဘာအပြစ်ဖော်ပြသလဲဆိုရဲမေခွန်းနဲ့ကျွန်တော်တို့ဖတ်ပါဥပမာနော်ကျမ်းစာထဲမှာသင်တို့အချင်းချင်းအပြစ်ကိုလွတ်လော့ဆိုတဲ့အပိုက်ကလေးကျွန်တော်တွေ့မယ်တွေ့ပြီဆိုရင်ကျွန်တော်စဉ်းစားလိုက်သင်တို့အချင်းချင်းအပြစ်ကိုလွတ်လော့လို့ပြောတဲ့အတွက်ကြောင့်ငါဘယ်သူ့ကိုအပြစ်မလွတ်တာရှိသလဲဆိုရင်အကြပေါ်လာလိုက်မယ်တူဦးတယောက်ကိုမခေါ်မပြောနိုင်ဖြစ်နေတာလားတူဦးတယောက်ကိုခွင့်မလွတ်နိုင်တာလားတူဦးတယောက်ကိုကျွန်တော်တို့ချီနှောင်ထားတာလားနော်တူဦးတယောက်ကိုဥပက္ခပြုတဲ့ဟာမျိုးကျွန်တော်တို့ဖြစ်သလားဘာရှိလဲတယောက်နဲ့တယောက်အချိတ်ခဲလေးတွေဘာရှိလဲစဉ်းစားရင်ပေါ်လာလိုက်မယ်ငါဟိုမှာနော်မဖြူငါခွင့်မလွတ်နိုင်ဘူးပေါ်လာရင်ပေါ်လာရင်ချက်ချင်းပဲဘုရားသခင်ရှိမှာဝင်ချတောင်းပါရဘုရားသခင်ကျွန်မမဖြူကိုမခေါ်မပြောနိုင်ဖြစ်တာစိတ်ထဲမှာတေးထားမိတာခွင့်လွတ်ပါအခုကျမ်းစာကဖော်ပြနေတဲ့တရားကျေးဇူးတင်ပါတယ်ဘုရားသခင်ရှိမှာဝင်ချတောင်းပါရမယ်ပြီးရင်အဲ့ဒီမဖြူကို contact လုပ်ပြီးတော့ပါဖြစ်နိုင်လို့ရှိရင်လူချင်းသွားတွေ့ပြီးတော့မှသူ့ကိုတောင်းပန်ဖို့လိုတယ်မဖြူငါနေ့ကိုဖလဲတကင်းနဲ့လှိုက်လိုက်လဲလဲနဲ့စကားမပြောမိတာเนาะချီနှောင်ထားမိတာငါဖြစ်နေတယ်တရားငါ့ကိုခွင့်လွတ်ပါလို့တော့ပြောရမယ်အတ္တမတရားစကားကိုကြားပြီးနားထောင်တော်သူကပေပေါ်မှာစောက်တဲ့အိမ်ဖြစ်တယ်လို့ပြောတာလဲခရစ်တော်ကကြောက်ပေါ်မှာစောက်တဲ့အိမ်ဖြစ်တယ်ဆိုအဲ့ဒါကိုပြောတာလေညာစွာသောလူတွေကကြားပဲကြားတယ်အာကြားတယ်အယံခွန်အားရတယ်ဟိုအယံခွန်အားရတယ်ဒါလောက်နဲ့ပဲပြီးနေတာဟုတ်တော့မလားเนาะကြည့်ရပြောလဲကြည်လိုက်တယ်ခွန်အားရတယ်လို့လည်းပြောတယ်ဒါပေမဲ့အဲ့ဒီအတိုင်းအသက်မရှင်ဘူးလောက်ဆရာရှိတာသွားမလို့စောစောကပြောသလိုငါမမမမာတာငါပါတောင်းပန်ဆရာလို့လေအဲ့ဒီစိတ်ကပဲကျွန်တော်ထင်မှရှိတယ်လေခွန်လွတ်ချင်းဆိုတာဆုံးဖြတ်ချက်ပဲနော်ခွန်လွတ်ချင်းဆိုတာခ
န်စားချက်မဟုတ်ဘူးခန်စားချက်ရှိနေသူကြီးဘသူမှကျွန်တော်တို့ခွင့်လွှတ်လို့မရဘူးဘာကြောင့်တော့ငါ့ကိုဘယ်တော့မှပြောထားတာငါ့ကိုဘယ်တော့မှအတင်းတုတ်ထားတာငါမှန်ရင်သားနဲ့ငါ့ကိုတတ်တက်မဲ့စော်ကားထားတာငါ့ကိုခဏခဏအချိန်ပေါင်းရှိနေပြီဆိုတော့အဲ့ဒီခန်စားချက်တွေပဲတင့်ထဲထဲမှာထက်ကတလဲလဲထက်ကတလဲဖြစ်နေမယ်ဆိုရင်ခွင့်လွှတ်ခြင်းကရောက်မလာနိုင်ဘူးခွင့်လွှတ်ခြင်းဆိုတာဆုံးဖြတ်ချက်ပဲအဲ့ဒီဆုံးဖြတ်ချက်ကဘယ်ပေါ်မှာမူတည်တယ်လဲဆိုရင်တမန်တော်ပေါ်မှာမူတည်တယ်ဩဒီနေ့ကျန်းစာကငါ့ကိုဒီလိုပြောနေတယ်ခွင့်လွှတ်ဖို့ငါ့ကိုပြောနေတယ်ပို့ခံစားချက်ဘယ်တော့ပဲရှိရှိကျန်းစာကပြောတဲ့အပေါ်မှာပဲကိုကရက်လိုက်တဲ့အခါမှာဘုရားခင်ကျွန်မခွင့်လွှတ်မယ်တောင်းပန်ပြီးတော့မှကာယကံရှင်ကိုသွားပြီးတော့မှငါမင်းကိုမခေါ်ဘူးမပြောဖြစ်တာငါ့ကိုခွင့်လွှတ်ပါတော့ဆိုတာသွားတောင်းပန်ရအဲ့ဒါလက်တွေ့အသက်ရှင်တဲ့ကျန်းစာကိုလက်တွေ့အသက်ရှင်တဲ့အသက်တာအဲ့ဒါပဲနော်တချို့ကတော့ဘုရားခင်ရှေ့မှာလောက်ပဲတောင်းပန်တယ်လေဟုတ်တယ်မလားဘုရားခင်ကျွန်မမှားပါပြီကျွန်တော်မှားပါပြီတောင်းပန်တယ်ဒါပေမဲ့သက်ဆိုင်တဲ့ကာယကံရှင်ရှိမှသွားပြီးဖြည့်ရှင်းတာလောက်လားသွားပြီးတောင်းပန်တာလောက်လားမလောက်ဘူးအဲ့တော့ဘုရားသခင်ရှေ့မှာတော့တောင်းပန်တာတော့ဟုတ်နေပြီလူလူချင်းတွေ့တဲ့အခါကျတော့ငကုတ်တုံရင်တုံရင်တိုင်းပဲမျက်နှာလွှဲမြေရလွှဲနေလွှဲတော့မယ်ဟုတ်တော့မလားဥပက္ခပြုတဲ့စိတ်ကဥပက္ခစိတ်ပြုတဲ့စိတ်အဲ့ဒါကပါလဲဆိုအဲ့ဒါလူမိုက်အသက်တာထဲမှာပါသွားတယ်ခရစ်တော်ပြောတဲ့ဥပမာအယံရှင်းတယ်အကျဉ်းသူသည်ငါဟောပြောသောစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာစောက်တဲ့အိမ်ဖြစ်တယ်အကျဉ်းသူသည်ငါဟောပြောသောစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှာစောက်တဲ့လူမိုက်ဖြစ်တယ်။ဟောကြားတာချင်းကြတော့မတူဘူးလား။ကြားတယ်လေမတူတယ်လေ။ကျန်းစာသင်တန်းဆိုလဲတက်လိုက်တာပဲ။ဖျားချောင်းလဲမှန်မှန်တက်လိုက်တာပဲ။အိုးတက်တာမှဘာတော့လိုက်တော့မှတ်သေးတယ်။မှတ်စုစောက်ထဲမှာတော့အပြည့်မှတ်ထားတာပဲ။ဒါပေမဲ့လက်တွေ့ကမရှိဘူး။ဟုတ်တယ်မလား။ obey ကမရှိဘူးလေ။ obey မရှိဘူး။ hear ဆိုလာလောက်ပဲရှိတယ်။ဟုတ်တယ်မလား။ကြားတယ်နားထောင်တယ်ကြားတယ်နားမထောင်ဘူးအဲ့ဒီနားထောင်ခြင်းနဲ့နားမထောင်ခြင်းကပဲပညာရှိနဲ့လူမိုက်ကိုခွဲခြားပလိုက်တာဖြစ်တယ်အဲ့ဒီနားထောင်တဲ့တက်တာနဲ့နားမထောင်တဲ့တက်တာကပဲမိုးရွာလာမယ်ရေစီးလာမယ်လေတိုက်လာမယ်ဆိုရင်သဲပေါ်မှာစောက်တဲ့အိမ်ကဘာဖြစ်သွားမလဲပြူလဲပျက်စီးသွားတယ်လို့ပြောတယ်ကျောင်းပေါ်မှာစောက်တဲ့အိမ်ကတော့ဘလောက်မိုးရွာရွာလေတိုက်တိုက်မပြုံဘူးလို့ပြောတယ်ဒါကြောင့်ပြိုကျပျက်စီးခြင်းဆိုတာပတ်ဝန်းကျင်နဲ့မဆိုင်ဘူးတချို့ကတော့ပတ်ဝန်းကျင်ကိုလက်ညှိုးထိုးတယ်။ဟိုးကျမသားလေးမြို့ပို့လိုက်လို့နိုင်ငံခြားပို့လိုက်လို့ပျက်စီးသွားတယ်။အပေါင်းအသင်းမှားလို့ပျက်စီးသွားတယ်ဆိုတော့မှဘေးကလူကိုလက်ညှိုးထိုးပြီးအပြစ်တင်တာ။အဲ့ဒါမှားတယ်။ပျို့ချပျက်စီးခြင်းဆိုတာပတ်ဝန်းကျင်နဲ့မဆိုင်ဘူး။မိုးရွာခြင်း၊လေတိုက်ခြင်း၊ရေစီးခြင်းနဲ့မဆိုင်ဘူး။ဆိုင်တယ်ဆိုရင်ကြောက်ပေါ်မှာစောက်တဲ့အိမ်လည်းပြိုလေ။ဟုတ်တော့မလား။ဘာကြောင့်တဲပေါ်မှာစောက်တဲ့အိမ်လည်းပြိုတာလဲ။မဆိုင်ဘူး။တိစောက်မှုနဲ့ပဲဆိုင်တယ်။ကိုရသားသမီးကိုကိုအကောင်းဆုံးနှုတ်ကပတ်တော်နဲ့တိဆောက်ပေးထားအရက်သမားတိုင်းဝိုင်းထားကြည့်မပဲတောင်းတောင်းမြည်ပဲဟုတ်တယ်မလားတော်ပို့ပို့မြို့ပို့ပို့ပဲတိုးတက်တဲ့နိုင်ငံပဲပြောဘိန်းစားတိုင်းဝိုင်းသွားထားအောင်တော့တိဆောက်မှုတဲမှာမှန်ကန်စွာတိဆောက်ထားတဲ့အသက်တာဆိုရင်မိုးဘလောက်ရွာရွာရေဘလောက်စီးစီးလေဘလောက်တိုက်တိုက်မပြိုမလဲဘူးလို့ကျန်စာပြောတယ်အဲ့ဒီအသက်တာအရင်ကြီးကြီးတယ်ကျွန်တော်တို့ကအဲ့ဒီ obey ဆိုတဲ့အသက်တာနာခံတဲ့အသက်တာပေါ့နော်ဒါကြောင့်ကျန်းစာကိုဖတ်တဲ့အခါမှာကျွန်တော်တို့နှုတ်ကပတ်တော်ဖြစ်အောင်ဖတ်ဖို့လိုတယ်။ကိုယ့်ကိုစကားပြောတကယ်လို့နော်ကိုယ့်ကိုမျက်နှာချင်းဆိုင်ဖခင်စကားပြောလိုက်တကယ်လို့ရဖို့လိုတယ်။ဒါကြောင့်မိကုံးကဘာအပြစ်ပေါ်ပြသလဲ။ပြီးရင်ဒုတိယမိကုံးကဘာအမိန့်ပေးသလဲ။ဒီနေ့ကျန်းစာဖတ်တာဘာခိုင်းနေတာလဲဖခင်ဘာလုပ်ခိုင်းနေတာလဲ။အဲ့ဒါကိုရအောင်ဖတ်ဖို့လိုတယ်။ခွင့်လွှတ်ခိုင်းတာလားတောင်းပန်ခိုင်းတာလားဒါမှမဟုတ်အစာရှောင်ဆူတောင်းခိုင်းတာလားဓမ္မမဟုတ်လူတို့တယောက်ကိုကူညီခိုင်းတာလားဓမ္မမဟုတ်ပေးကမ်းခိုင်းနေတာလားဓမ္မမဟုတ်ဧဝံဂေလိဟောခိုင်းနေတာလားဘာအမိန့်ပေးသလဲပြီးရင်ဘာဂတိပေးသလဲတတိယမေးခွန်းဘာဂတိပေးသလဲ promise ပါရလဲအဲဆိုရဲမှာ promise တွေအများကြီးရှိတယ်လေဟုတ်တော့မလားဂတိတော်တွေအများကြီးရှိတယ်အဲ့ဒါတွေအလွတ်ချက်ဖို့လိုတယ်ကျွန်တော်တို့ကအမိန့်ပေးချက်ရှိရင်လုတ်ပါမယ်ဆိုတဲ့ဆုံးဖြတ်ချက်ချရမယ်ဟုတ်ပြီနော်အမိန့်ပေးချက်ရှိရင်မလုပ်ရမလဲလုံးမယ်လို့ဆုံးဖြတ်ချက်ချရမယ်။ကတိတော်တွေ့ရင်အလွတ်ကျရမယ်။ဟုတ်ပြီနော်။နောက်ဆုံးမိကုံးတစ်ခုကတော့ဘာဆိုတော့ဘာဆိုလို့တလဲ။ဒီနေ့ဖတ်လိုက်တဲ့ကျမ်းစာကဘာကိုဆိုလို့တာလဲဆိုဆိုလို့ချက်။အဲ့ဒီဆိုလို့ချက်ကလေးထုတ်လိုက်ရင်အဲ့ဒါကပြောမယ်ဆိုလို့ရှိရင်အကောင်းဆုံးသောတရားဟောချက်ကလေးတစ်ပုဒ်ရလိုက်တာပဲ။ဒါကြောင့်အခုကျွန်တော်တို့နာမည်ကျော်ဆရာကြီးတွေရဲ့ကွာရဲ့တိုင်းကိုစာအုပ်ထုတ်လိုက်တဲ့အခါကျတော့တရားဟောရဲ့ဘောင်းချုပ်ဖြစ်လာတယ်လေ။နော်။
အခုလူတွေဖတ်နေတဲ့ daily bread တို့ဘာတို့ဆိုတာလူများတွေနေ့စဉ်နေ့စဉ်ကိုယ့်ရဲ့တိုင်ယူထားတဲ့ဟာတွေစုပြီးတော့မှထုတ်ပြီးတော့မှအဲ့ဒါဖြန့်ပေးနေတာကိုကျွန်တော်တို့ကပြန်ဖတ်နေတာလေဒီနေ့ကျွန်တော်တို့ကိုယ်တိုင်အဲ့ဒါရဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်နော်အဲ့တော့နေ့တိုင်းနေ့တိုင်းမေကွန်းလေးခုနဲ့ဘာပြစ်ဖော်ပြသလဲဘာမိန်ပေးသလဲဘာဂတိပေးသလဲဘာဆိုလိုသလဲဆိုတဲ့အချက်လေးချက်နဲ့စမ်းစာဖတ်ပဲဆိုရင်အဲ့ဒါကို့အတွက်အကောင်းဆုံးသောလက်ဆက်သောအစာပဲအဲ့ဒါဣဒရီလာလူမျိုးတွေကိုဘုရားကကောင်းငင်ကတွေဗာမုံချပေးလဲမာနမုံချပေးတယ်တင်ထားလို့ရလားတင်ထားရင်ပုတ်သွားတယ်လေဟုတ်တော့မလားတနည်းအားဖြင့်လက်လက်ဆက်ဆက်ကိုနေ့တိုင်းနေ့တိုင်းစားစေခြင်းလားအဲ့ဒီတိုင်းမှာဘုရားကကျွန်တော်တို့ကိုဝိညာဉ်အစာကိုလည်းလက်လက်ဆက်ဆက်နေ့တိုင်းစားစေခြင်းလားအဲ့ဒီလက်လက်ဆက်ဆက်နေ့တိုင်းစားတဲ့အသက်တာကိုဘာခေါ်လဲဆိုလို့ရှိရင်နက်နက်တိုင်းဂယုဏတော်အသက်ကိုခံရပါ၏သစ္စာတော်ကြီးကြီးမြတ်ပါ၏ဆိုတဲ့ယေရမိမြည်တမ်းစကားအဲ့ဒါကိုပြောနေတာမနေ့တိုင်းဂယုဏတော်အစ်ကိုခံရတယ်ဆိုတာဟိုတကားပုတ်လေးဖွင့်ပြီးလေပြေလေးတိုးဝင်လာပြီးငှက်ကလေးကြီးကြီးလေးអော်တဲ့ဟာအဲ့ဒါပြောတာမဟုတ်ဘူးအဲ့ဒါဟိုတောမှနေတဲ့လူတွေပို့ပြီးခံစားရတယ်လေမဟုတ်လားအဲ့ဒါပြောတာမဟုတ်ဘူးသင်ចန်းစာမဖတ်ဘဲနဲ့အဲ့လေပြေလေးဘလောက်တိုက်တိုက်အလကားပဲအဲ့ဒါចန်းစာမဖတ်ဘဲနဲ့ဘလောက်ပဲငှက်អော်တန်လေးကြာကြာအလကားပဲအဲ့ဒါဒါကြောင့်နေ့တိုင်းဂယုဏတော်အစ်ကိုခံစားခြင်းရင်ចန်းစာမှန်ဖတ်ဖို့လိုတယ်အဲ့ဒီမေကွန်းလေးခုနဲ့တင်ဖတ်ရင်တင့်အတွက်အဲ့ဒါအကျိုးရှိဆုံးပဲအဲ့ဒါတင့်အတွက်တရားဟောချက်ပဲနေ့တိုင်းနေ့တိုင်းတင်တရားဟောချက်တပုတ်တပုတ်ရနေမှာဖြစ်တယ်တစ်လဆိုအပုတ်30တစ်နှစ်ဆို365ပုတ်ဟုတ်တယ်မလားကိုယ့်ရဲ့တရားဟောချက်ဘောင်းချုပ်ထုတ်လို့ရတယ်လေအဲ့ဒါပဲအဲ့ဒီထက်မှမှကြားဘူးတဲ့ဥပမာလေးတွေထည့်လိုက်နော်ပို့ပြီးတော့မှစုံနဲ့ facts လေးတွေအပြည့်အောင်ထည့်လိုက်ရှင်အရင်ကောင်းတဲ့တရားဟောချက်တပုတ်ဖြစ်အဲ့ဒါ live ဖြစ်နေတဲ့တရားဟောချက်ဖြစ်တယ်အဲ့ဒါအဲ့ဒါမျိုးလုပ်တဲ့သူကလေတရားပဲအချိန်ဟောခိုင်းဟောခိုင်းမဟောနိုင်ဘူးလားဟောနိုင်တယ်လေတချို့တရားဟောခိုင်းပြီဆိုရင်ဒီဘက်ဒီတစ်ဘက်တရားဟောလိုက်နော်ဒါမို့အခုနည်းနည်းဝင်ငှလိုက်ပါလားပြောရင်ဘာလို့ကြုံမပြောလဲ10ရက်လောက်ကြုံပြောလေနှစ်ပတ်လောက်ကြုံပြောလေပြောစရာလိုလားအဲ့ဒါမလိုဘူးနေ့တိုင်းကွာတိုင်းမှန်မှန်ယူပြီးတော့မှဒီမေကွန်းလေးခုနဲ့နှုတ်ကပတ်တော်ရထားတဲ့သူကကြိုပြောစရာမလိုဘူးချက်ချင်းလည်းငင်းဟောခိုင်းလေ။ဩချက်ချင်းလည်းငင်းရှိတယ်။တကောင်ဟောခိုင်းလေရှိတယ်တရားဟောချက်က။ဟုတ်တော့မလား။အာမဆက်ရဲ့ကြိုပြင်စရာတို့ဘာလို့ဘာမှမလုပ်ဘူးလဲ။ကြိုပြင်နေလို့ရှိရင်အဲ့ဒါဘာတွေပဲထွက်လာမလဲသိလား။အတိတရားတွေပဲထွက်လာမှာ။ဩဣသရေလလူမျိုးတွေကဘလို့နေလာတာဘာဘယ်ကူနှစ်ကအသင်းတော်ကဘလို့တမိုင်းတို့ဒါတွေပဲထွက်လာမှာပဲ။ကြိုပြင်တဲ့လူကအဲ့ဒါတွေပဲပြင်နေတာပဲ။ကမ္ဘာဖလားပေါ်လုံးပဲကြည့်ဘူးလား။ကြည့်တယ်မဟုတ်လား။အញ្ញတုံးရက်ကကန်ထားတဲ့ဟာကိုပြန်ပြတာလည်းရှိတယ်လေအခုကန်နေတာကိုအခုပြတာလည်းရှိတယ်ဘယ်ဟာပိုအရသာရှိလဲဟေး live show ကအရသာရှိတယ်လေဟုတ်တော့မလား live show ကဒီကနေ့ကျွန်တော်တို့တယောက်စင်းစီရဲ့အသက်တာထဲမှာလည်း live ဖြစ်နေဖို့အရေးကြီးတယ်ဖခင်နဲ့ရဖခင်နဲ့က live ဖြစ်တဲ့အသက်တာရှိဖို့လိုတယ်အဲ့ဒီရှင်နေတဲ့အသက်တာရှိမှကိုဟောလို့ကြားရတဲ့သူကလည်းရှင်လာမှာလေလက်လက်ဆက်ဆက်အစားအစာတွေစားရမှာလေအဲ့တော့နှုတ်ကပတ်တော်ကအရန်ရေးကြည့်တယ်။ဒါကြောင့်စံစာဖတ်ရင်ဘာဖြစ်အောင်ဖတ်ဖို့လိုလဲ။နှုတ်ကပတ်တော်ဖြစ်အောင်နှုတ်ကပတ်တော်ရအောင်ဖတ်ဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်နှုတ်ကပတ်တော်ဒီအကျွန်ုပ်ခြေရှိမှာမိခွက်ဖြစ်ပြီးအကျွန်ုပ်လမ်းခီးကိုလင်းစေပါ၏။ဒီမှာတော့သိအရသာဒီမှာမဟုတ်ပါဘူး။မြန်မာပြည်မှာတော့အရသာပူတည်တယ်လေ။ဒါကြောင့်ခဏခဏမိပြက်တာ။နော်ကိုယ်အင်းနဲ့မှာကိုနေရင်ကတွေပဲဟိုဟိုလှုပ်လိုက်တီလှုပ်လိုက်ဟိုသွားလိုက်တီသွားလိုက်လှုပ်နေရဖက်ခနဲ့မြည်ပြတ်သွားပြီဆိုရင်ရဲရဲဆက်ရှောက်ရဲသေးလားကိုယ်အင်းနဲ့ကိုပဲကိုရှောက်နေကြပဲကိုသွားနေကြခန်းထဲမှာတော့မှရဲရဲမသွားရဲဘူးလေဘာကြောင့်လဲမှောင်နေတဲ့ခါကျတော့ဝင်တိုက်မိမလားကလက်ထိုင်ဝင်တိုက်မလားဇပွဲဝင်တိုက်မလားနော်တခါလေအဲ့လိုမှောင်ထဲမှာသွားရင်ရတယ်ပြီးတော့မှအိုးဒူးတွေနာလို့နှစ်ဖူးကွဲလို့ချော်လဲလို့အဲ့ဒါမျိုးတွေမရှိဘူးလားရှိတယ်အဲ့တော့ကျွန်တော်ရဲ့အသက်တာထဲမှာလည်းအလင်းမလို့လားလူတွေအဲ့ဒီအလင်းကဘာပြောလဲနှုတ်ကပတ်တော်ဒီအကျွန်ုပ်ခြေရှိမှာမိခွက်ဖြစ်ပြီးအကျွန်ုပ်လန်ခီးကိုလင်းစေတယ်အဲ့တော့နှုတ်ကပတ်တော်ကတော့အလင်းအနေနဲ့ကျွန်တော်တို့ကိုပြနေမှာပဲအဲ့တော့အဲ့ဒီအလင်းကြီးကကျွန်တော်တို့ရဲ့ဘယ်မှာရှိဖို့လို့လဲခြေရှိမှာရှိဖို့လို့အဲ့ဒီအလင်းကြီးဖြစ်တဲ့နှုတ်ကပတ်တော်အလင်းကြီးကကျွန်တော်တို့ရှိမှာမရှိဘဲနဲ့ကြောခိုင်းပြီးတော့ဘာနောက်မှာထားရင်ဘယ်မှာပဲလင်းနေမလဲအဲ့ဒါနောက်မီးလင်းတယ်လို့ခေါ်တယ်အဲ့ဒါဖောက်ပြန်တာတော့မဟုတ်ပါဘူးဒီကနေ့ခရီးရန်တော်တော်များများနောက်မီးမလင်းဘူးလား
လင်းနေတယ်စံစာမဖတ်ရင်နောက်ပြီးလင်းတာပဲစံစာကိုနောက်မှာထားထားတာလေဟုတ်တော့မလားအဲ့တော့ဘုရားရဲ့နှုတ်ကပတ်တော်ကိုရှေ့မှာထားဖို့မလိုဘူးလားလိုတယ်နှုတ်ကပတ်တော်ကမိခွက်ဖြစ်တယ်လမ်းခေးကိုလင်းစေတယ်အဲ့ဒီမိခွက်ပါရင်ဒူးကွဲနှစ်ဖူးပြဲမပြတ်တော့ဘူးအဲ့ဒီနှုတ်ကပတ်တော်အလင်းမရှိရင်အိုးညှိတွားတယ်နေဟုတ်တော့မလားအဲ့ဒီနှုတ်ကပတ်တော်အလင်းမရှိရင်လောက်ပါအောင်ဆွတ်တောင်းပေးအောင်နော်အဒုက္ခပဲဟိုပြဿနာရောက်လာဒီပြဿနာရောက်လာပြီဆိုတော့မှပဲမှားရင်မှားရင်မှားရင်ထက်ကတည်းကလည်းကျွန်တော်တို့ဖြစ်နေကြတယ်နှုတ်ကပတ်တော်သာရှိရင်ကျွန်တော်တို့ပိုင်းခြားနားလည်နိုင်တယ်လေဟုတ်တော့မလားဒီလမ်းမလျှောက်သင့်ဘူးဒီလူနဲ့မပေါင်းသင့်ဘူးဒီအလုပ်မလုပ်သင့်ဘူးဒါတော့မစားသင့်ဘူးဒါတော့မတောက်သင့်ဘူးဆိုတာတွေအားလုံးနှုတ်ကပတ်တော်ကကျွန်တော်တို့ကိုစကားပြောလာမယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒါ the truth ဆိုတဲ့တမန်တရားနဲ့ရှင်နေအသက်တာပဲတစ်ခါလေးမှကျွန်တော်တို့ born again ဖြစ်လာဆိုတော့ဖြစ်တယ် born again ကတော့ဖြစ်တာကြပြီအနာခါပြန်တော့ဖြစ်တယ်ဖြစ်တာပါပဲဒါပေမဲ့သစ္စာနဲ့၎င်းဆိုတဲ့အဲ့ဒီကိုယ်ွယ်မှုအချက်ကြတော့ကျွန်တော်တို့ကမရှိကြဘူးဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်စစ်မှန်တဲ့ကိုယ်ွယ်မှုမှာအဲ့နှစ်ချက်ပြည့်စုံဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်အဲ့တော့လူကကဘာဥစ္စာကလေးကဖခင်အစာနှမျိုးစားစေချင်တာအရင်ဥယျာဉ်ထဲမှာကောင်းမကောင်းတိကျွမ်းရအပင်အသီးကိုမစားရစားသောနေ့မှာအေကံမှန်တေမယ်ဟုတ်တယ်နော်တေမယ်လို့ပြောတယ်ဆိုတော့အဲ့ဒါလေးကကျွန်တော်တို့စားသုံးဖို့ရန်တွေဘာအစာလဲအဲ့ဒီဖခင်ရဲ့နှုတ်ကပတ်တော်လေးကဘာအစာလဲဝိညာဉ်အစာဟုတ်တော့မလားပြီးရင်ဥယျံပြည့်ပပတ်လဲပါကျွန်တော်တို့စားဖို့ရန်တွေဟင်းသီးဟင်းရွက်တွေတိဥတိဖူတွေနဲ့စားဖို့ရန်တွေအသားငါးတွေဖခင်မပေးဘူးလားအဲ့ဒါဘာအစာလဲအဲ့ဒါကာယအစာခန္ဓာအစာဒါကြောင့်လူကဝိညာဉ်အစာစားရမယ်ကာယအစာလည်းစားရမယ်ကဘာဥစ္စာကြရနော်ဖခင်အစာနှစ်မျိုးကျွန်တော်တို့ကိုစားစေခြင်းပြီးတော့တရိစ္ဆာန်တွေကိုဖခင်ဖန်ဆင်းပြီးတဲ့အခါကျတော့တရိစ္ဆာန်တွေစားဖို့ရန်အတွက်မျက်ပင်အမျိုးမျိုးပေါက်စေဆိုတော့တရိစ္ဆာန်တွေအဲ့ဒီအစာကမျက်ပင်တွေကဘာအစာလဲကာယအစာပဲတရိစ္ဆာန်လိုက်နာကျင့်သုံးဖို့ရန်အတွက်နှုတ်ကပတ်တော်ပေးလားပညာချက်ပေးလားမပေးဘူးဒါကြောင့်တရိစ္ဆာန်ကနှုတ်ကပတ်တော်စားဖို့မလိုဘူးဝိညာဉ်စာစားဖို့မလိုဘူးဟုတ်တယ်နော်ကဲအခုကျွန်တော်တို့ breakfast စားလာဒီမနေ့အားလေ lunch တင်နာမစားပြီလားမစားသေးရင်စားလို့လည်းရသေးတယ်နော်ပြီးရင်စားလို့လည်းရသေးတယ်ကာယအစာတရက်ကို3-5ခါကတော့မစားဘူးလားစားတယ်ဒီကနေ့ကျန်းစာဖတ်ပြီးတဲ့လူလက်ထောင်မအောင်ဒီကနေ့ကျန်းစာဖတ်ပြီးတဲ့လူတယောက်2ယောက်3ယောက်4ယောက်5ယောက်6ယောက်9ယောက်ဒီနေရာမှာ9ယောက်မကအောင်နော်ရှိလားလူဆိုတာအစာဘယ်လိုမျိုးစားရလဲအမျိုးစားတရိစ္ဆာန်ဆိုတာအစာဘယ်လိုမျိုးစားလဲလူကဘာစားပါစားစားရလဲတရိစ္ဆာန်ကဘာစားပဲစားရလဲလူဆိုတာအစာဘယ်လိုမျိုးစားရလဲတရိစ္ဆာန်ဆိုတာအစာဘယ်လိုမျိုးစားရလဲဟုတ်ပြီကိုကိုကိုပြန်ပြီဒါကြောင့်ကျန်းစာမဖတ်တဲ့နေ့ကတရိစ္ဆာန်ဖြစ်တဲ့နေ့ပဲဟုတ်တယ်နော်ဖခင်ကဘာဥစ္စာကလေးကနှမျိုးစလုံးစားပါလို့ပြောထားတာဟုတ်တော့မလားနှမျိုးစလုံးစားပါသူရဲ့ပြည့်ညတ်တရားလည်းလိုက်လျှောက်ရမယ်နှုတ်ကပတ်တော်အစာလည်းစားရမယ်ကာယအစာလည်းစားဖို့ဖခင်ပေးထားပြီးသားပါဒါကြောင့်ကျွန်တော်တို့ကအစာနှမျိုးနဲ့နော်ကျွန်တော်တို့အသက်ရှင်ဖို့လိုတယ်မနေ့တိုင်းမနေ့တိုင်းဂယုဏတော်အသက်ကိုခံရဖို့လိုတယ်တက္ကင်ခရစ်တော်သင်ပေးတဲ့ပထနာတော်ထဲမှာအသက်မွေးတော့သောအစာကိုကျွန်တော်တို့ကနေ့ရက်စဉ်တိုင်းပေးသနာတော်မူပါအသက်မွေးလောက်သောအစာကိုကျွန်တော်တို့ကနေ့ရက်စဉ်တိုင်းပေးသနာတော်မူပါဆိုတာထမင်းမစားလို့ဆူတောင်းချက်အဲဆူတောင်းချက်ကိုတောင်းခိုင်းနေတာလားဟင်အဲ့ဒီဖျားကိုမသိတဲ့ဖျားမဲ့တွေတောင်မှကျွန်တော်တို့ထက်ပိုဤပိုပြီးတော့မှစီဦးထောပတ်စားနေတာတွေမရှိဘူးလားရှိတယ်လေဒီဆူတောင်းချက်ကကာယအစာကိုတောင်းခိုင်းနေတာမဟုတ်ဘူးနောက်ကဘတော်ထဲမှာဇာတိနဲ့သက်ဆိုင်တဲ့ကာယနဲ့ပတ်သက်ပြီးတော့မှလောကအစားအစာတွေအတွက်လောက်ခိုင်းနေတာတောင်းခိုင်းနေတာမရှိဘူး။ဘာကြောင့်လဲဆိုတော့ဖခင်ကိုယ်တိုင်ကယုံကြည်သူမယုံကြည်သူဘောမှာမိုးလဲရွာစေတယ်နေဦးလဲပူစေတယ်လို့ပြောပြီးသားလေ။ဟုတ်တော့မလား။ယုံယုံမယုံယုံလူမှန်သမျှအားလုံးမှာတဘာဝတရားရဲ့ကောင်းကြီးမင်္ဂလာကရှိပြီးသား။ဖန်ဆင်းခြင်းရဲ့ကောင်းကြီးမင်္ဂလာ။ဖန်ဆင်းတဲ့အရာတွေကိုခံစားပိုင်ွက်လူတွေကိုပေးပြီးသားပဲ။
ဒါကြောင့်အတ္တမွေးနောက်တော့အစာလို့ပြောနေတာကိုကာယအစာစတဝတစီဥထောပတာတွေကိုပြောနေတာမဟုတ်ဘူး။ဘာအစာကိုပေးဖို့တောင်းခိုင်းနေတာလဲ။ဝိညာဉ်အစာ။ဟုတ်တယ်နော်။ဝိညာဉ်အစာဖြစ်တယ်။နေညလည်းကျွန်တော်ပြောတယ်။ဖျားထိန်းထားတဲ့သူမှန်ရင်ဘယ်အရက်မှာနေရရလဲ။ဖျားကထိန်းခြင်းခံရတဲ့သူဖြစ်ရင်ဘယ်အနာနဲ့ဘယ်အရက်မှာနေရာရလားအေးသာဝရဖျားစီငါကြီးတိုးထိန်ဖြစ်တော်မူဤလို့ခံယူထားတဲ့သူတယောက်ကဘယ်အရက်မှနေရာရမလဲစိမ့်လန်တော်ကျက်စားရာအရက်မှနေရာရမယ်ตาရာတော်မျက်နာတို့လို့ပြောတယ်စိမ့်လန်တော်ကျက်စားရာအရက်ဆိုတာအိုးအရင်ရှုခင်းလာတဲ့နေရာမျိုးမဟုတ်ဘူးကိုယ့်ရဲ့မွေးရဇာတိမျိုးမဟုတ်ဘူးတောင်ပေါ်တွေမဟုတ်ဘူးမျက်ခင်းစိမ့်စိမ့်ရှိတဲ့နေရာမဟုတ်ဘူးနောက်ကပတ်တော်ကြားတဲ့နေရာတမာတရားစကားကြားရတဲ့အတ္တာအဲ့ဒီအတ္တာကိုပြောခြင်းဖြစ်တယ်ဒါကြောင့်အတ္တမွေးလောက်တော်အစာကိုနေရစဉ်တိုင်းကျွန်တော်တို့ကပေးသနာတော်မူပါဆိုတော့ဆုတောင်းချက်ကဝိညာဉ်အစာနဲ့ကျွန်တော်အသက်ရှင်ဖို့ပြောနေတာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်မနေ့တိုင်းမနေ့တိုင်းပါခံရဖို့လိုလဲကယုဏကိုခံရဖို့လိုတယ်အဲ့တော့ကျွန်တော်တို့ဘုရားကျောင်းသွားတဲ့အခါမှာစင်ကြင်ဖို့အရေးကြီးတယ်ကိုယ်ွယ်မှုကိုပြုတ်ဖို့သွားတဲ့အခါမှာတချို့ကဖျားချောင်းသွားတယ်။သွားရင်တချို့ကတော့ဂီတာတီးမဲ့တာဝန်ယူတဲ့လူကတော့ငါတို့ဂီတာတီးရင်ပြီးပြီလို့အဲ့လိုပဲထင်တယ်လေ။ဒါကြောင့်တချို့ praise and worship တမားတွေကလေဝတ်ပြုကိုယ်ွယ်ချင်း praise and worship ဥဆောင်ပြီးတာနဲ့အရှိုးရှိုးဘယ်ပြောက်ကုန်မှမသိဘူး။တရားစကားလည်းမကြောက်။တချို့ကဖျားရှိခိုးပြီးတာနဲ့ဟိုးတောင်းတော့မှသွားထိုင်ပြီးဟိုးဂီတာတီးတဲ့သူချင်းချင်းသွားဆိုင်ထိုင်ပြီးတော့လက်ဆုံစကားပြောနေတာနဲ့လည်းပြီးသွားတယ်။မဟုတ်ဘူး။ဒါကြောင့်ဖျားချောင်းလာတဲ့အခါမှာလည်းဂီတာတီးဖို့စိတ်တက်နေမလားနဲ့။ကိုကိုွယ်ချင်းစိတ်တနဲ့လာဖို့ရည်ကြီးတယ်။တချို့ကကီးဘုတ်တီးဖို့လောက်တချို့ကအလှူထဲဖို့လောက်တချို့ကတော့ဒီနေ့ငါဆိုလိုဆိုဖို့လောက်ထားတယ်လေဆိုလိုဆိုပြီးတာနဲ့ပြီးပြီလို့အဲ့လိုပဲထင်တယ်။မဟုတ်ဘူး။ကိုကိုွယ်တဲ့နှလုံးသားနဲ့လာဖို့ရည်ကြီးတာ။နော်။တချို့တရားဟောဆရာကြီးလည်းငါတို့ဒီနေ့တော့ဟောဖို့တာဝန်လောက်ပဲဆိုတဲ့သဘောမျိုးနဲ့ဟောဖို့လောက်ပဲလာတာ။ကိုကိုွယ်တဲ့နှလုံးသားမျိုးနဲ့မလာအောင်။ဆိုတော့ဘုရားသခင်ကအဲ့ကိုကိုွယ်တဲ့နှလုံးသားကိုလိုချင်နေတာသူက။နော်စစ်မှန်တဲ့ကိုကိုွယ်သူကိုဘုရားရှာဖွေနေတာ။စမနဲ့ကိုးွယ်တဲ့လက္ခဏာနဲ့ပြည့်စုံတဲ့သူကိုဘုရားကလိုချင်နေတာအဲ့ဒီစမနဲ့ကိုးွယ်သူဖြစ်ဖို့လေဘုရားရှင်းရှင်းလင်းလင်းလေးနဲ့တိတိကျကျပြောပြီးသားငါကနံဝိညာဉ်ဘုရားတစ်ဖြစ်တယ်ငါ့ကိုကိုးွယ်တဲ့သူကနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးွယ်ရမယ်ဆိုတော့အဲ့အချက်နှစ်ချက်ကိုဘုရားကပြောပြီးသားဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့တော့အာဗြဟံကိုးွယ်ဖို့နော်တွားတဲ့အခါမှာတဲ့ငါဒီသားနဲ့အတူထိုရက်သူတွားယူကိုးွယ်ခြင်းကိုပြုရကိုးွယ်ခြင်းကိုပြုဖို့ရန်အတွက်အာဗြဟံရဲ့လက်ထဲမှာပါပါရတယ်။ตาပါရတယ်လို့ပြောတာ။အဲ့ဒီตาကဘာအနေနဲ့ဘုရားကယူလာခိုင်းနေတာလဲ။ရှစ်ကောင်အနေနဲ့လေ။ဟုတ်တော့မလား။ဒါကြောင့်ခင်ဗျားဘုရားเจ้าကိုလာရင်တော့လက်ပလာနဲ့လာလို့ရတယ်။ဘုရားသခင်ရှိကိုလာရင်တော့လက်ပလာနဲ့လာလို့မရအောင်။ရစ်ရစ်ပါဖို့အရေးကြီးတယ်။ဟုတ်တော့မလား။ဒါကြောင့်ဘုရားเจ้าတောင်းရင်ကျွန်တော်အလှူငွေမပါတဲ့ခါတွေရောမရှိဘူးလား။ရှိတယ်လေ။ဟုတ်တော့မလား။အလှူငွေမပါတဲ့ခါတွေရှိတတ်ပါတယ်။ကိစ္စမရှိဘူးလားဘာမှပြဿနာမရှိဘူးပါရင်လည်းကောက်ပါလေဒါပေမဲ့အလှငွေတွေထက်ဟိုအားတွေဒီအားတွေထက်ရစ်ပူဇော်တဲ့နှလုံးသားမျိုးနဲ့ဘုရားကိုယ်ခွေတဲ့သူဖြစ်ဖို့လိုတယ်ဘုရားကနော်ဒါကြောင့်ဘုရားသခင်ကဘလို့ရစ်မျိုးကိုနှစ်သက်တယ်ဆိုရင်တဲ့စာလံ51အငယ်ဆက်ကောမှာကဲအဲ့ဒီကျမ်းပိုက်လို့ကျွန်တော်အားလုံးဖတ်ရအောင်နေတဲ့တော်မူသောရစ်မှုကကျိုးပဲ့သောစိတ်ပေသည်။အိုဘုရားသခင်ကိုတော်သည်ကျိုးပဲ့ချိန်မွသောနှလုံးကိုညင်းပယ်တော်မမူတတ်ပါတဲ့။ကျွန်တော်ရဲ့ဇာတိကိုချိုးဖဲ့ဖို့လိုတယ်။နောင်တနဲ့နောင်တနဲ့လာဖို့လိုတယ်။နော်။နောင်တစိတ်နဲ့လာဖို့လိုတယ်။ဆိုတော့နောင်တလို့ကျွန်တော်ပြောတဲ့အခါမှာအာတချို့ကတော့နောင်တမလိုဘူးနောင်တလိုတယ်ဆိုတော့အဲ့ဒါတော့ပြဿနာဖြစ်ပြီးတော့မှစကားများနေတဲ့လူရှိသေးတယ်။နော်။နောင်တမလိုတဲ့ဟာလည်းရှိတယ်လိုတဲ့ဟာလည်းရှိတယ်။နံဝိညာဉ်ဖျားကိုနံဝိညာဉ်နဲ့ကိုးကွယ်ဖို့ရန်အတွက်နောင်တမလို။ဖျားကလှုပ်ပြီးတာလေ။ဟုတ်တယ်မလား။အပေါ်ကပဲလှုပ်ပြီးတာလေ။ကျွန်တော်တို့အာမားပါပြီမားပါပြီမားပါပြီဘလောက်တော့ပျော်ပျော်အဲ့ဒီအဖြစ်ကြီးကပြေမှမပြေတာဟုတ်။ဖျားကိုယ်တိုင်ကပဲလောကကိုဆင်းလာပြီးတော့မှကားတိုင်းမှာအသေးခံကြီးအသွေးသွန်းနှောင်းခြင်းအဖြစ်ပဲနံဝိညာဉ်နဲ့ကိုးကွယ်ခြင်းလိုင်းကိုဖျားပဲပြန်ဆက်ပြေးတာ။ဒါကြောင့်အဲ့မှာတော့နောင်တမလိုဘူး။ဒါပေမဲ့တမာတရားနဲ့ကိုးကွယ်တယ် the truth နဲ့ကိုးကွယ်တယ်ဆိုတဲ့အတ္တတားထဲမှာတော့နောင်တရဖို့လိုတယ်နောင်တရတယ်ဆိုတော့ခုနလိုပဲအပြစ်ပေါ်ပြတာတွေ့ရင်မှားပြီဆိုတဲ့ဝန်ခံမှုမျိုးပြောတာပါ
ဟုတ်တယ်နော်အပြစ်ဖို့ပြပြီဆိုမှားတယ်ဒါကြောင့်နောင်တစိတ်ရှိဖို့လိုတယ်ဇာတိကိုချိုးဖဲ့ပြီးတော့မှနောင်တနှလုံးသားနဲ့လာဖို့လိုတယ်ဒါကြောင့်ဒေသနာကျမ်းအခန်းကြီး9အငယ်1မှာဖတ်ကြည့်အောင်ဘုရားသခင်အိမ်တော်သို့သွားသောအခါသင်ခြေတို့ကိုစောင့်တော့လူမိုက်ပြူသောရစ်ပူဇော်ခြင်းအမှုထက်တရားနာခြင်းအမှုကိုတာ၍စူးစားတော့ဘုရားရဲ့အိမ်တော်ကိုသွားတဲ့အခါမှာတင့်ရဲ့ခြေလမ်းတွေကိုစောင့်တော့တဲ့တတိထားတော့တဲ့မင်းရဲ့သွားခြင်းလာခြင်းတွေကိုတဲ့ဘုရားအိမ်တော်ကိုသွားတဲ့အခါမှာဘာကြောင့်လဲဆိုရင်တဲ့လူမိုက်ပြုသောရစ်ပူသောခြင်းအမှုထက်တရားနာခြင်းအမှုကိုတာ၍စူးစားတော့အဲ့တော့ဒီမှာလူမိုက်ပြုသောရစ်ပူသောခြင်းလို့ပြောတယ်ဟောလူမိုက်ပြုသောရစ်ပူသောခြင်းဆိုတာဘာလဲလူမိုက်တရားဘာလုပ်တတ်လဲသိလားအလှပေးတတ်တယ်ဘာကြောင့်အလှပေးတာလဲဆိုရင်သူတို့လုပ်တဲ့အပြစ်ကိုကာပါဖြစ်ဖို့ရန်အတွက်တချို့ဒုစရိုက်လုပ်နေတဲ့သူတွေရှိရင်နော်တချို့ဘိန်းရောင်းဝယ်လုပ်နေတဲ့သူရှိတယ်တချို့လက်နဲ့ရောင်းဝယ်လုပ်နေတဲ့သူရှိတယ်အော်ဆယ်ဖို့တဖို့တော့ရမ်းမှန်တာပဲကြောက်တယ်လေသူတို့ကဘာလို့အပြစ်လုပ်ထားတာကိုဟုတ်တော့မလားဟုတ်ဒီုတ်နေလုပ်ထားတဲ့အခါကျတော့အဲ့ဒါကိုကာပါဖြစ်အောင်သူတို့ကအလှထည့်တာโอ้เตียวเสียลาต่วยเลยโหมุรอซองลาต่วยเลยไปเลยพอพญาจองเนี่ยมันๆแท้ไล่โอ้หลุชิตูชิมาตะแกหลุจีจินဖြစ်တယ်อ่ะပဲဒါပေမဲ့အသက်တာမမှန်ကန်ဘူးအဲ့ဒါလူမိုက်ပြူတော့ရစ်ပူဇော်ခြင်းဆိုတာအဲ့ဒါမျိုးအဲ့ဒါမျိုးနှလုံးသားမျိုးเนี่ยลาတာမျိုးဘုရားမလို့ခြင်းကိုယ့်အဖြစ်ကိုကိုယ်ဖုံးတဲ့ဟာမျိုးเนี่ยลาหลุတာမျိုးယူလာတာမျိုးဘုရားမလို့ခြင်းဘူးဘုရားလို့ခြင်းတာကကိုယ့်အဖြစ်တီးကိုကိုယ်စင်ခြင်းပြီးတော့มาတရားစကားကိုနားထောင်ပြီးတော့มาအသက်တာပြောင်းလဲတဲ့ဝပြုကိုဝဲခြင်းကိုလာတဲ့သူကိုပဲဘုရားလိုချင်တာ။အင်းဒီခရိယန်တွေမှာမြောင်များစွာအလိုရှိတယ်နော်။တချို့နှုတ်ကပတ်တော်နဲ့မညီဘူးအသက်ရှင်တယ်။တချို့ဖောက်ပြန်နေတာ။တချို့အငယ်နှောင်းနေထားနေတာ။တချို့ living together နေနေတာ။ဒါမှမဟုတ်ဘုရားကြောင့်တော့မှန်နေတာပဲ။ဖုံးနေတာပဲ။ကိုယ့်အပြစ်ကိုကိုယ်ဖုံးပြီးတော့မှအဲ့လိုအသက်ရှင်နေတာမျိုးတွေရှိတယ်။ဟော။ဒါကြောင့်ဘုရားရဲ့အိမ်တော်ကိုလာတဲ့အခါမှာတင့်ချေကိုစောင့်လို့ပြောတယ်။နှုတ်ကပတ်တော်နဲ့အညီအသက်ရှင်တဲ့အသက်တာမျိုးဘုရားကလိုချင်တယ်။နောက်ရစ်တစ်ခုကြတော့ဆာလ90အငယ်14-23မှာကျေးဇူးချီးမွမ်းခြင်းရစ်ကိုဘုရားသခင်အားပူဇော်တော်တဲ့။အမြဲတမ်းချီးမွမ်းခြင်းရစ်ကျွန်တော်တို့တင်လို့ပူဇော်ရမယ်။နော်ဒါကြောင့် praise and worship လုပ်တယ်ဆိုတာအဲ့ဒါပါပဲ။နော် praise လုပ်တယ်ဆိုတာဒါချီးမွမ်းနေ။ဘုရားကိုချီးမွမ်းခံထုတ်နေတာချီးမွမ်းခံထုတ်နေတာချီးမွမ်းခံထုတ်နေတာ။ဘုရားကောင်းမြတ်တဲ့အကြောင်းဘုရားရဲ့လက်ရမဆမှုတွေပဲဘုရားပဲ100% ကဖျားပဲဆိုတဲ့ဟာကိုပဲထုတ်ဖော်ရမယ်เนาะဧဘက်35မှာတော့နှုတ်ခမ်းတီးတီးဟူသောချီးမွမ်းခြင်းရစ်ကိုเนาะယေရှုခရစ်တော်အပြင်ဘုရားသခင်ရှေ့မှာပူဇော်ရမယ်ဆိုပြီးတော့မှဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့တော့နှုတ်ခမ်းတီးတီးဟူသောချီးမွမ်းခြင်းရစ်ဆိုတာတခြင်းဆိုတာကတော့အတန်နဲ့ဆိုလို့ရတယ်တခြင်းဓမ္မတချင်းခွေတွေထဲမှာမယုံကြည်သူတွေဆိုတဲ့ဓမ္မတချင်းဆိုတဲ့ဟာတွေကြားဘူးလားမရှိရှိတယ်လေမထွင်းတယ်လို့ပါဆိုမယုံကြည်သူပဲသူတို့ကဟုတ်တော့မလားဒါပေမဲ့ဓမ္မတချင်းတွေဝင်ဝင်ဆိုပေးနေတယ်လေခွေထုတ်တဲ့သူတွေကတော့အကူကြီးတောင်းတယ်သူတို့ဆိုတာပါပဲဆိုလို့ရပါတယ်ဘာလို့အတန်ကောင်းတာဟုတ်သူတို့ကတချင်းကတော့အတန်နဲ့ဆိုလို့ရတယ်ဒါပေမဲ့ချီးမွမ်းခြင်းကြတော့အသက်နဲ့ပဲချီးမွမ်းလို့ရတယ်အသက်မရရင်ချီးမွမ်းခြင်းကိုဘုရားလက်မခံဘူးအသက်မပါတဲ့ဟာကိုဘုရားလက်မခံဘူးဘာကြောင့်လဲဆိုရင်စာလံ150အငယ်6ပါအသက်ရှိသောသူအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြစေဟာလေလုယာဆိုပြီးတော့မှအသက်ရှိတဲ့သူကပဲဘုရားကိုချီးမွမ်းလို့ရတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်တခြင်းကတော့အတန်နဲ့ဆိုလို့ရပါတယ်ဘုရားကိုယ်တိုင်ကလည်းကျွန်တော်တို့ကိုချစ်တာအတန်နဲ့ချစ်တာမဟုတ်ဘူးလေဘာနဲ့ချစ်တာလဲအသက်နဲ့ချစ်တာနော်ယောသုံး36မှာမိမိ၌တပါးရီသောသားတို့ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတွေကိုချစ်တယ်ဆိုတော့အတန်နဲ့ချစ်တာမဟုတ်ဘူးအတန်နဲ့ချစ်တာအဲ့တော့ဒီကနေ့လဲကျွန်တော်တို့ရောက်တိုင်းရတက်တာထဲမှာအရေးကြီးပါတယ်တင်ဘုရားသခင်ရှိကိုလာနေတာအတန်နဲ့လာတာလားအတန်နဲ့လာနေတာလားဒါကြောင့်ယေရှုခရစ်တော်ကပြောတယ်မဿဲအခန်းကြီး15အငယ်ခွန်မှာဤလူမျိုးသည်နှုတ်နှင့်ငါထံသို့ချဉ်ကပ်၍နှုတ်ခမ်းနဲ့ငါကိုယုံကြည်ကြ၏စိတ်နှလုံးမူကားငါနဲ့ဝေးလာ၏ကျမ်းစာကျောင်းတစ်ကျောင်းရဲ့မဂ္ဂဇင်းတစ်ခုကျွန်တော်ဖတ်ဘူးတယ်။
ကောင်းငင်နိုင်ငံတော်တကားကိုလည်းဖွင့်လိုက်ရောဘာတွေပဲတွေ့လဲဆိုနှစ်ခန်းတကြီးပဲတွေ့တယ်လေနော်ခြေလေးလက်တွေခန္ဓာကိုယ်တွေတော့မပေါ့နှစ်ခန်းကြီးပဲတွေ့တယ်အဲ့အိုက်ကတုံးကြီးပါတော့ဆိုပါဇက်နဲ့ပဲဖရားကိုချစ်တယ်ချစ်တယ်လို့ပြောပါဇက်နဲ့ပဲယုံတယ်လို့ပြောနေတာဟုတ်တယောင်တတိအခန်းကြီး3ငွေ16မှာတော့မှန်သောကိုးကွယ်ခြင်းဤနည်းနည်းသောအရာသည်တဲ့ကြီးစွာသောအရာဖြစ်သည်ဟုညင်းခုံရမရှိဖရားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီးဟောက်မှန်တော်မူခြင်းအကြောင်းသည်ဝိညာဉ်တော်အပြင်ထင်ရှားပြီးကောင်းကင်တမန်တို့သည်ကိုတော်ကိုရှုမြင်ရကြပြီးတပါးမျိုးသားတို့သည်သတင်းတော်ကိုကြားရကြပြီးလောကီသားတို့သည်ယုံကြည်ရကြပြီးဘုံတရင်နဲ့တကွာအထက်သို့ဆောင်ယူခြင်းကိုခံတော်မူပြီးကျတော့အဲ့ဒီမှာအနီနဲ့ရေးထားတဲ့ဟာလေးတွေကအရန်အရေးကြီးတဲ့အချက်ကလေးတွေဖြစ်တယ်စစ်မှန်တဲ့ကိုးကွယ်ခြင်းရဲ့နည်းနည်းတဲ့အရာကနော်ကြီးစွာသောအရာဖြစ်တယ်ဆိုတာသောသောကနံဝိညာဉ်နဲ့ကိုးကွယ်ဖို့ရန်အတွက်ဖျားလုတ်ပြီးတဲ့ထာဝရဖျားသည်ငါတို့အဖို့ကြီးတော်မှုကိုပြုပြီးဆိုတဲ့သူကိုယ်တိုင်လူစားတိခံယူပြီးကားတိုင်းမှာအသေးခံပြီးအသွေးသွန်းလောင်းတဲ့အရာပြောခြင်းဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ခရစ်တော်ရဲ့ခန္ဓာကိုယ်ပေါ်ထွန်းခြင်းကပို့ပြီးတော့မှနော်ကျွန်တော်တို့ခိုင်မာတဲ့သက်သေနဲ့ခိုင်မာတဲ့ဟုတ်မှန်ကြောင်းတွေကိုဝိညာဉ်တော်ကပဲကျွန်တော်တို့ကိုဖော်ပြပေးတာရှိတယ်။ဒါကြောင့်ဝိညာဉ်တော်ကိုအားကိုးဖို့အရေးကြီးတယ်။ဝိညာဉ်တော်နဲ့ကျွန်တော်တို့အသက်ရှင်ဖို့အရေးကြီးတယ်။ဝိညာဉ်တော်ရဲ့ဗိတ်သိက်တကိုးတွေကျွန်တော်တို့ရဖို့အရေးကြီးတယ်။ပေတရုကခရစ်တော်ကပြောတယ်ငါအသေးခံရမယ်၊သုံးရမြောက်တယ်ဒီမှာတော့ငါရှင်ပြန်ထမ်းရမယ်၊ငါ့ကိုဖမ်းသွားကြလိမ့်မယ်လို့ပြောတော့ပေတရုကကိုရောကိုဘယ်သူမှမထိစေရဘူးလို့ပြောတယ်။ဒါပေမဲ့တကယ်တည်းကလည်းလာဖမ်းရောဘယ်နှခါညင်းလဲ။သုံးခါညင်းတယ်။နောက်ဆုံးအကြိမ်ဆိုရင်ဘယ်လိုညင်းလဲဆိုတော့မဟုတ်ဘူးလို့ငါကြိမ်ဆိုတယ်လို့တော့ညင်းတာလေ။ကဲပေတရုညင်းတာပြီးရင်တော်ပြီငါပြန်ဖမ်းကြစို့။အော်သူ့နောက်လိုက်သွားတဲ့သူတွေအများကြီးပဲ။ဒါပေမဲ့ပင်တေကုတ်တင်နေမှာတန်ရှင်သောဝိညာဉ်တော်ဆင်းသက်လာတဲ့အခါကျတော့အဲ့ဒီဝိညာဉ်တော်တကူလည်းရလာရောပေတရုတို့ယောဟန်တို့ကဒီဖျားရဲ့ဒီပုပ်ကိုရဲ့နံဟိုမဟောနဲ့မပြောနဲ့ဆိုရင်တော့မှငါတို့ကလူစကားတဲ့ဖျားစကားကိုနားထောင်သင့်တယ်ဆိုတော့တတိရှိလာတာခရစ်တော်ကကားတိုင်းပေါ်မှာတဲ့တဲ့အသေးခံနဲ့ငါတို့ကဇောက်ထိုးတော်အသေးခံနဲ့ရမယ်ဆိုပြီးတော့မှအဲ့လိုတတိတွေရှိလာတာအဲ့လိုတတိတွေရှိလာတဲ့ကြောင့်အဲ့ဒီဧဝံဂေလိတရားကယူရိုဖက်ကိုပြန်သွားတယ်ယူရိုဖက်ကနေပြီးတော့မှတောင်အမေရိကမြောက်အမေရိကဘက်ကိုရောက်လာတယ်ပြီးရင်အာဖရိကတိုက်ကိုDavid Livingstone တို့အပြင်ရောက်လာတယ်ပြီးရင်မြန်မာပြည်ကိုဆရာယူဒတန်အပြင်ဧဝံဂေလိတရားတွေရောက်လာပြီးကျွန်တော်တို့ကဲတင်ခြင်းရပြီးအခုဒီနေရာမှာဒီဖျားအကြောင်းကိုဆွေးနွေးပြီးတော့မှတမလွန်ရေးကျွန်တော်တို့စိတ်ချနေရတာဘာကြောင့်လဲဆိုဝိညာဉ်တကူအကြောင်းဖြစ်တယ်အဲ့ဒီဝိညာဉ်တက်ရောက်ခြင်းတာမရှိဘူးဆိုရင်စောစောကပေတရုသွားပြီးပြန်လှည့်ကြတာအကြောင်းမရှိတော့ဘူးဟုတ်တယ်မလားကြောက်ပြီးသူညင်းနေတာလေသူ့အလုပ်ပဲသူငကိုလုပ်ပဲပြန်လုပ်ဖို့ပဲသူဆုံးဖြတ်ချက်ချပြီးခြေလက်နှမ်းနေတာဒါပေမဲ့ဝိညာဉ်တော်ဆင်းသက်လာတဲ့အခါကျတော့ပြောင်းပြန်ဖြစ်ကုန်တယ်ဒါကြောင့်ဝိညာဉ်တော်ကိုအားကိုးဖို့လိုတယ်ဆိုတာကျွန်တော်တွေ့ရတယ်။ပြီးရင်ဓမ္မအမျိုးသားတွေကတည်င်းတော်ကိုကြားရကြပြီ။စစ်မှန်တဲ့ကိုယ်ဝယ်တော်သူတယောက်ကတည်င်းတော်ကိုကြားပြောတဲ့အသက်တာရှိရမယ်။ယုံကြည်သူတိုင်းကငါ့ရဲ့တသက်ဖြစ်တယ်လို့ပြောတာ哦။ဒါကြောင့်ခင်ဗျာအလုတ်ထဲမှာခင်ဗျာအိမ်နီးနှံခြင်းခင်ဗျာခရီးသွားခြင်းနဲ့ထိတွေ့တဲ့သူအားလုံးကတည်င်းတော်ကိုကြားသွားဖို့အရေးကြီးတယ်။ဒါကြောင့်ဘလို့နီးနဲ့ကြားမလဲ။ဝေစာလေးတွေအားဖြင့်ကြားမလား။တသက်ခံခြင်းအားဖြင့်ကြားမလား။နော်တနည်းမဟုတ်တနည်းနဲ့ဒီကနေ့ကျွန်တော်တို့ကသတင်းတော်ကိုကြားပြောတဲ့သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဘုံတရင်နဲ့တကွာအထက်သို့ဆောင်ယူခြင်းကိုခံတော်မူပြီဆိုတာချီဆောင်ခြင်းကာလကိုပြင်ဆင်နေတဲ့အတ္တာမျိုးရှိရတယ်။ကိုယ်ွယ်ခြင်းရဲ့နောက်ွယ်မှာရှိနေတဲ့လက္ခဏာလေးပေါ့။နော်အဲ့ဒါနဲ့ကျွန်တော်တို့ဒီကနေ့အသက်ရှင်ဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကျမ်းပိုက်လေးကိုကျွန်တော်တို့ဖတ်ရအောင်။ထွေရကျ20 24မှာငါနာမကိုကိုယ်ွယ်ရအရက်ခတ်သိန်းတို့၌တင့်စီတို့ငါကြွလာ၍ကောင်းကြည့်ပေးမည်တဲ့နော်အရက်ခတ်သိန်းလို့ပြောတယ်အရက်ခတ်သိန်းဟုတ်တနင်္ဂနွေနေ့ဒီနေရာမှာဝတ်ပြုကိုယ်ွယ်ခြင်းလုပ်တယ်နော်ဟုတ်မှန်ပဲကဲ၍သာခရိယံဘာသာရေးသမားတယောက်ကဒီနားမှာလာဒီနေရာကိုရောက်လာပြီးတော့မှဘုရားကျောင်းတက်ခြင်းလို့လာတက်တယ်ဆိုတော့မှဒီနေရာမှာလာထိုင်ပြီးတော့မှဝတ်ပြုကိုယ်ွယ်ခြင်းကိုမြင်ရင်သူဘာပြောမလဲပြောကြောင်းလည်းမဟုတ်ဘူးလူများအေကံချင်းချင်းကြုတ်ကြုတ်နဲ့ဘာလဲဆိုတာမျိုးပြောမှလည်းဟုတ်တော့မလားပါလာရေးသမားတွေအဲ့လိုပဲသူတို့တည်တာထိုင်ကုန်ရှည်ကြီးနဲ့ခေါင်းလောင်းစင်နဲ့အေကွန်နဲ့ပန်ကာနဲ့ဟုတ်တော့မလားနော်အဲ့ဒါမျိုးပဲသူတို့ကိုးွယ်ခြင်းလို့မြင်ပါလေဒါပေမဲ့ဖယားနာမကိုကိုးွယ်ရအရက်ခတ်သိမ်းလို့ပြောတယ်ဟုတ်တော့လမ်းပေါ်မှာလည်းသင်ကိုးွယ်လို့ရတယ်လေဘတ်စကားစီရင်လည်းကိုးွယ်လို့ရတယ်လေဟုတ်တော့မလားတက်ပြင်အောင်မှာလည်းထိုင်ပြီးကိုးွယ်လို့ရတယ်လေ
ဒါကြောင့်ဟိုတုန်းကမြမပြီမှာအော်ဘုရားကျောင်းနေမဆောက်ရဘူးဟာဖြစ်မယ်ဒီရဖြစ်မယ်သူများတွေကအရန်ဆိုကျွန်တော်မစိုးရင်ကိစ္စမရှိဘူးပြဿနာမရှိဘူးအမိုးအောင်မှာဘုရားမရှိကိုရရင်တပည့်အောင်မှာဘုရားရှိကိုလို့ရတယ်လေခွဲမှာထိုင်ပြီးဘုရားရှိကိုလို့ရတယ်ဘုရားကိုကိုးကွယ်လို့ရတယ်အဲ့ဒီကိုးကွယ်လို့ဘယ်နေရာမှာဘလို့ပုံစံမျိုးနဲ့ဖြစ်ဖြစ်ကိုးကွယ်လို့ရတဲ့ဘုရားကိုကျွန်တော်ကရထားတဲ့သူဖြစ်တယ်ဟာဒါကြောင့်အယက်ခတ်သိမ်းမှာကြွလာပြီးတော့မှဘာလုပ်မယ်လို့ပြောလဲကောင်းချီးပေးမယ်ဒါကြောင့်စမနဲ့ကိုးကွယ်တော်သူဖြစ်ဖို့အရေးကြီးတယ်တကယ်ကိုးကွယ်တတ်တဲ့သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့အာတွေ့ရတယ်နော်ဒါကြောင့်ကျွန်တော်တို့ရောက်တိုင်းဖရာကိုကိုးကွယ်တဲ့အခါမှာဖရာကဘာဖရာလဲနံဝိညာဉ်ဖရာဖရာကိုကိုးကွယ်တဲ့သူကဘာနဲ့ကိုးကွယ်ရမလဲနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းဒီအချက်နှစ်ချက်ကလေးပါပဲဒါကြောင့် born again ဖြစ်တယ်ဆိုတဲ့ဒုတိယမွေးခြင်းဒါဝိညာဉ်နဲ့ကိုးကွယ်တဲ့တတ္တာဖြစ်တယ်တို့တရားကတမာတရားဆိုတဲ့ဘုရားစကားအတိုင်းပဲကိုယ့်ရဲ့တတ္တာကိုကိုးကွယ်တတ်တဲ့သူဖြစ်ဖို့ဘုရားကအလိုရှိတယ်အဲ့ဒီစိတ်မှန်တဲ့ကိုးကွယ်သူပဲဘုရားကကြည်နေတာဖြစ်တယ်ရှာနေတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဘယ်နေရာမှာဘယ်လိုပုံစံမျိုးနဲ့ဖြစ်ဖြစ်အဲ့ဒီလိုကိုးကွယ်တတ်တဲ့သူရဲ့နေရာမှာကြွလာပြီးကောင်းချီးပေးမယ်လို့ပြောပါတယ်ဟာလေလုယာရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေလို့